song yadana daya amya song yadana nanga amya song yadana hu so ato yadana amya tomba saya tamadu a tada yujo leso mo yue shiko buzo umyo malayo karoja de yadana daya panama kudu kan sirena pong kong mudu chao Magondo Anita, Pala, Vidan Yaman, Andere Kate, So Yen Kate, Jongya Kate, Kinyin Yakomi the Gala, Tadadi La Tuda Saga, Penya Hidi Uda Badi Udo, Tudo Gonde Yadu, Uwa Mecha, Juza, Meyo, Wamia Ato, Nagreja, Dim Shida Vazi. Mayam Bande Nandara Buddha Dukado Mozana Taya Pitarene Nandaha Bensa Dilam Samadhi Yama Shembeya Vidomyadi Lozona Tandara Vinsenye Bauma Lemianza Samyao Bayanye Chunga Daranagong Dombane Mabato Dila Domyako Tiendo Ayu Saudivai Shemiya Idami Bunya Bodhi Nyanada Viseyo Bodhu Yadavido Dodi Yaneyaku Ludanyado Chana Kudo Saudi Yadha Dila Kudha Guamya Yadha Bhavana Kudha Siddhana Bhavdi Disalitam Deyamango Chotvenyue Dinaindha Bodhinyaki Jaya Yaya Chau Bhagavni Shabhadita Shemiya Indarani Nata Pinsenga Dila Dama Darugan Katawa Appa Madina Tambadita Tatam Dunya Konese Nagumni Tore Lavijo Tesen Nayeni Nyachan Kala Yangodain De Tadi Taliyemune Tawa Kenyem Penchewa Tawa Yayizi Sirena Shemiai Dudiya Jemya Senjemba Pilu Kati Dhamma dana dhamma bhuza, ameda dana ameda bhuza. Deya alu bilu adhi dhamma dhavim vayashi adho. Deya alu khaya yaushi la jadhi, miyo gaunda mi bhaundu do kaunu a. Dhamma dana ameda dana ne amshe bilu bhoja adhi. Mahajana Vanisa Tungjana Magata Dedana Eri Mahajana Vanisa Tamagata Dedana Ramyaku Poyiro Muya Yamamule Bhyo Miro Pidhade Daya Kaun Senga Ve Eche Ayeji Zole Daya Do Vadeya Vale
ပေကျေကြီးတော်လဲလို့အမြင်မိတာတဲ့ဓမ္မကတာဒေသနာဒီကနေ့ညဝါကြမြည်ဖြစ်လေတော့ကြောင့်တရားမောကြံတိမိတရားမနာကြံတိမိမှာတရားပိုင်ရှင်ဖြစ်တော်မူတဲ့ဘုရားကျောင်းပန်းသခင်သမင်ညူဘုရားရှင်ကိုရောမြတ်ကြီးကို ယောတိတော်လက်အိုလ်ချီမောရှိကိုရွေ့ဓမ္မသဘင်စတဲ့ဘုညာရအောင်အလုံးပရိဒါပေါင်းသရောကောင်းတို့ကလက်အိုလ်ချီပြီးတော့ဘုရားရှင်ကိုရောမြတ်ရဲ့ကိုယ်လေးကိုအာယုံပြုနေပါဘုရင်ကဓမ္မတဏ္ဍပလင်ဌာနကနေပြီးတော့ဘုရားရှင်ကိုရောမြတ်အားချီးကျူးကိုရုံပူဇော်အပ်တဲ့နမကာရဘုရားရှိခိုးဖြင့် ဘုရားရှိခိုးမူသောရွေ့ဓမ္မသဘင်စတင်ဘုညာရအောင်ဟူရေတိဒာနီလောကိညုစန္ဒီမာဓမ္မတိတကုဘာဝတေတိအိမေဇံဒုဓမ္မရံတိဒတုစုဒါနိဒာနိ ဘုရားတိဟူသောယရဏစံယုံယောင်တဏ္ဍပန္နုတို့ဖြာဖြာစံစုံတင်၍စွမ်းကုန်ပွင့်ရမည်ယခုကကာလသမယနိုင်ဓမ္မတိတကုရှင်မြယုံနေလယုံတွေတွင်လယုံတို့ထက် ကတိကရမကအဝင်းကြည်ပွေအလင်းတိတလာဖြာဖြာပွားနိုင်သည်ဖြင့်ကဘာတလောမယရဏတရားတိဟူသောအယောင်ဝါလဲရှိတော်မူပါဘေထသောလောကိညုလွယ်ကြောင်းတွင်နတ်ကြောင်းတွင်မြမကြောင်းတွင်နေကဘာကြောင်းတွင် ဤရေမြမိမိယာယအခဲမတိမြရှင်ဗေရမြလက်တင်သာတကဲ့သို့အိုင်ယဝေဘံတပိညုတာရွှေညာတော်ဖြင့်အင်ကံတိမြင်တော်မူပါဘေဒသောစန္ဒီမာတကဝလုံးမသာဆုံးထိုင်ဆုံးဖြစ်၍စိတ်တလုံးမြတ်တော်တာလို ခဏမပေါ်လာလည်းတမျောကမန္တိလေးရာတိစံဝေပွင့်ပုံသင်ဗျာရှင်ကိုရောမြတ်ကြီးသည်ဥရေတိအမိုက်ကိုမေခွာရှောင်းအမောင်းတို့ဖြာပွင့်၍အလင်းတတ္တကြီးကြီးနှင့်ပုံဥရီတောင်းတိန်စီမှာမြာရောင်ကြီးတပိန်ပိန်နှင့်တရိပ်ရိပ်ပေါ်ထွန်းတော်မူခဲ့လေပြီ သန္ဒီမာလေးယုံကိုလက်ရွေလေးရကိုမြန်တော်မူတိရကိုမြန်နန်းနေလာဇံယရဏဖြစ်တော်မူပါဘေသောဗျာရှင်ကိုရောမြတ်ကြီးဖေယတွင်တွင်မွေမြင်မှုအစင်ဘုရားအမှုကကြတဲ့ဖြစ်မူတတ်ရှိသူတွေကိုအဘူဒတွေချုပ်ငြိအောင် ယောသိအမြဲစေနိုင်သည်ဧဝပိုင်ဖြစ်တော်မူသောအရှင်မြတ်ကြီးသည်ဓာတုစုရှိရှိသောပါရမီသဝအရိတသောရွေ့မြတ်သောဝါဒနာခိုင်ကြတဖြင့်ဓမ္မတာအတိုင်းဖြောင်းမှန်စွာနေကြကုန်သောဤမေသံတုရှေဘဝဇယိတို့ကြောင့် အေးအမြဘုရားကြံ့ရွေ့နေကြကုန်သောတောတော်များစွာတတဝအနန္တမန္တမြတို့ကိုဓမ္မရံသည်ကုန်တော်ညွှန်ချောင်းစုံဤဘုံတော်ကြောင့်ကံတရားတော်ဤဟူသောမြတ်ယောင်ကြီးပန်းတော်ဖြင့်ဘာဝတိတိပါရမီဒိဋ္ဌံမချိုးခဲ့ကြသည့်အတိုင်း နိဗ္ဗာန်မြို့နံအမတာမြေမှာချမ်းသာစေမောင်ချွေမတန်းရအောင်ရောင်ဝေစံတကြီးကြီးတလီလီပပါဝင်း၍ထောလင်းတော်မူလဲပါကဘာမောင်မတိညယောင်ဤညုံဘုဒ္ဓဖြင့်
Adu jadaya masau naindi Shwe pong kai kuram yanji paya Mita wo savai liri yusu yene Mita bulu la jaya aum Alumelai suva satya wala ananda nai Lozaṁ kādhe tadavādvī Kumādhāṁ bhūvāṁ svedhe Kusiyele kīmādhī Vīyadāṁ kādhe no Shaunga Deinu Nyemadhi Sema Dandam Bhuvan Swede Seise Yele Gimadhi Seye Gongkhan Neibana Samyanaimadhi Edhaka Buddha Hoja Medhata Kware Dhamabhi Sajya Wala Anandanae Lozaṁ kādhe nabhyamādvī Kumādhāṁ bhūvāṁ svedhe Kusiyele kīmbhāsī Vīyadhāṁ yāṁ kādhe no Shaunga Deinu Nyemadhi Sema Dandam Bhuvan Swede Seise Yele Kimbhadhi Seye Kongkhan Neibana Samya Naimadhi Edhaka Buddha Hoja Medhata Kware Dhamabhi Tavidiyo Vuzandu Thakaraka Vinatattu Madhivon Dandadaya Dukhi Diga Yuga Bhava Dabhidiyo Lom Zonda Bhe Upa Yoga Andere Hudamya Pongro Di Vive Dandu Shyam Lwe Pyongpya Java Dego Toga Sa Toga Daya Dilago Raga Sa Kaana Yoga Dilago Vina Dandu Pyongpya Bhaji Andaraya andare baundo di ma bhavandu majjama yauja vase kaule Dukhi dukhi dao kosei nabhya jyama chanta vanta jakum nimshe jwe Dika yuka daya tango chola nainya kum nim bhavandu bhavandu Kau Raman Dvipshin Nainya Vase Gondadi Mita Adita Mita Vatanamya Biu Bido Dineja Tamasa Bengu Pido Kuchhe Ngasa Delo Pwemane La Uleri Aucha Thalo Kuyishi Thay Naime Iriya Mokho Bhyamyaun Thay Lo Bhedai Dineya Homet Daya Phe Achei Aye Jizong Le Daya Dore Adaya Vale Phe Achei Aye Jizong Le Daya Dore
ကျွန်တော်အကြီးတရားမနေ့ရှင်းနိုင်ခုနှစ်နိုင်ခွဲရှင်းနိုင်လောက်ရှိမှာပေါ့ဈေးရှင်းအောင်ကြီးနဲ့ဈေးဆွဲခြင်းကြီးနဲ့ဈေးတဲ့ကနေပြန်လာအဲ့ဒါတော့တော့တော့နဲ့ကိုယ်ရှင်းကပြတ်သွားတယ်ဆိုလိုက်ကြဆိုပြေးတယ်အဲ့ဒီဒီကမာကြီးကိုအိမ်ရှင်းကနေထွက်ပြီးတော့ခေါ်ကြည့်တာတော့ အဲ့ဒီဝင်ပြီးတော့ရည်ရွယ်လေးပါလေသဘောအောင်လားအန်ဒီအဲ့ဒီဝင်ပြီးတော့ရည်ရွယ်လေးပါလေသဘောလာပါအန်ဒီရဲ့စကားလေးပါလေပြောရအောင်လို့ခေါ်ကြည့်ပေးတယ်အဲ့ဒီဓမ္မကြီးပြောသွားတဲ့စကားတစ်ခုနောက်မှဝင်တော့မယ်တဲ့အရေးကြီးတဲ့ကိစ္စရှိလို့ပြန်မယ်တဲ့ဘုန်းကြီးတို့ဒီစကားဟာဘုန်းကြီးတို့ဒကာဓမ္မတွေလည်းပြောဖို့ပါတယ်သူများပြောတယ်လည်းကြားဖို့ပါတယ်အရေးကြီးလို့အရေးကြီးလို့ ဘာလေးအရေးကြီးနေကြတယ်လဲဘယ်ချိန်နေမှာအရေးကြီးနေတယ်လဲအရေးကြီးတဲ့အလုပ်ဟာဘာလုပ်လဲဆိုတာကိုရေးကြဘုန်းကြီးကအလုပ်တရားချင်းစိတ်ကောင်းဝင်နေသတော်စီများဘဝတစ်ခုမှာပေါ့ပြီးတယ်အရေးတကြီးလုံးရမယ်အလုပ်တွေကငါတို့တကယ်အရေးတကြီးလုပ်နေတာဟုတ်ရဲ့လား အဲ့ဒီအလုပ်တွေကိုငါတို့အရေးကြီးတဲ့အချိန်မှာလုပ်နေတာဟုတ်ရဲ့လားဆိုတာဓမ္မအမြင်ကောင်းစွာမြင်ကြပါစေဆိုတဲ့ဒီမေတ္တာဒီစေတနာဖြင့်ခနေ့ညဟောမဲ့တရားပင်တည်းဘယ်အချိန်အရေးကြီးဆုံးလဲတရားတဲ့ဘာတရားပြောအချိန်ကိုပေါ့ဘင်းတည်းဘုန်းကြီး 3 ပိုင်းပိုင်းကြည့်ကြည့်တယ်ဘုန်းကြီးကအချိန်လို့ပြောတာဘေးတိုင်းအယွယ်ကိုမပြောအယွယ်ကိုပြောရင်တော့ဟာပရမအယွယ်ပရမအယွယ်ကဘယ်အယွယ်လဲဟာမွေးကစားကနေအသက်အစိတ်အဲ့ဒါပရမအယွယ်ပေါ့အဲ့ပရမအယွယ်ဆိုတာပညာရှာရမှာအသက်အစိတ်ကနေပြီးတော့ 50 အတွင်းကိုအဲ့ဒါဒုတိယအယွယ်ပေါ့ဗျာ တတိယရွယ်ဆိုဘာလို့မလဲဘာဝနာရှာမှာပေါ့ဟောအဲ့ဒါကဘေးတိုင်အရွယ်ကိုပိုင်းပြီးတော့ပြောနေတာဘာကိုပိုင်းပြောတယ်ကိုကြီးကခနေ့ညဘေးတိုင်အရွယ်ကိုမပိုင်းဘူးအချိန်ကိုပိုင်းမှာဘာကိုပိုင်းမှာဒမတိမှတ်ပါတော့ဘေးတိုင်အသက်ရှင်ပြီးတော့ကျန်းမာနေတဲ့အချိန်တဲ့အချိန်ပိုင်းလိုက်တယ်ဒုတိယအချိန်ကအသက်တော့ရှင်နေတဲ့သို့တော့မကျန်းမာတော့ဘူးဆေးရုံဆေးကမ်းမှာ စီပိုက်တေသွေးပိုက်တေအောက်ဆီဂျင်ပိုက်တေနဲ့အထူးကျမ်းမှာစောင့်ကြီးတဲ့မှာအထူးကုဆရာဝန်ကြီးများနဲ့အထူးတူနာပြုများနဲ့ဘုန်းကြီးတို့စာပေနဲ့ပြောရင်တော့ဗျာတိဒုက္ခကိုခံစားနေရတဲ့အချိန်အသက်တော့ရှင်နေသေးတယ်ဘေးတိုင်းသို့တော့မကျန်းမာတဲ့အချိန်အချိန်ရပါပြီဘယ်နှချိန်ရ နံပါတ်3ချိန်ကတော့သေသွားတဲ့အချိန်နဲ့နံပါတ်3ချိန်ကပါတယ်သေသွားတဲ့အချိန်ပါဗျာသူကသူဘယ်အသက်ရွယ်ပဲဖြစ်ဖြစ်တော့အသက်70နှစ်50နှစ်60နှစ်70ဆိတ်90ဆိတ်80ဆိတ်ဘုန်းကြီးကအသက်အရွယ်ကိုဘာမှမပြောဘူးပြောမှာကအသက်ရှင်ပြီးတော့ကျန်းမာနေတဲ့အချိန်ရဲ့ကျန်းမာရေးမကောင်းလို့အိပ်ရာပေါ်မှာဘုံဘုံကြနေတဲ့အချိန်ရဲ့ သေးသွားတဲ့အချိန်ရဲ့ဘယ်နှချိန်လဲအဲ့ဒီ၃ချိန်မှာဘေးတတ်တဲ့အရေးကြီးဆုံးအချိန်ဆိုတာဘယ်ချိန်လဲလို့အဲ့ဒီအချိန်မှာအရေးကြီးဆုံးလုံးတရားဘယ်လုံးတင်လဲဆိုတာကိုခွဲခွဲခြားခြားသိကြရအောင်လို့ဒါကြောင့်ဘေးတတ်ရဲ့ဒါလေးလိုက်ဆိုဒီကမှာလူဘဝမှာအချိန်ဟာ သုံးဖြာပိုင်းကြည့်ပါလူဘဝမှာအချိန်ဟာ
Tung Sha Pai Jiva Aye Jira Acheya Mehap Shinaina Aye Jira Acheya Mehap Shinaina Oh, Shimya Biotware Achein Tung Jainema Aye Jira Achein Sura Shimya Ye Jama Yema Kaulo Seyon Segama Atashu Mayalu Atashu Mayalu Oxygen Binia Achein Bob Sha Asai Dwido Baldalo Dwide Anire Achein Aye Jira Aye Jira Eri Chema He Telephone Salaisa Tudada Video Miamia Biono Aye Jira Turumi Chene Makamu Adab Miri Miamia La Oh Adab Shumaya Udimam Shinide Oxygen Bida Roma Maya Ubjinide Monide Aye Jira Di Chaya They know the things he quit down They don't lose easy quit you lavino. Cut out of Biala no Hego money, no German in it, Hego only no German in it. A ye jide, a ye jide. Oh. Any new and they had done shin need it, Chema Veda, Loka and in it, Pioje no. A ye jide soda, Manjim Malayme. Oya cane, the man Lanyo Boga Bioma, Belanyo Bogale. Dajang Solai Sama Majamaya Chochenka Ayema Majiva Majamaya Chochenka Ayema Majiva Guru Bari Shok Biore The Lord of Nathan Shinida Guru Ayema Jivuru Biore Punya yang biar ambu biar dah. Biro punya tu mian bodoh, mana muzwan yang kata tabu punya jauh biar apa? Era jauh biar ni mana le awak siapa yang seni? Macam mana sih? Ibu jin, pergi lu le. Loka ane ni punya biar biar. Punya tu lumiuha, punya tu mian lumiuha. Meta se, karuna se, silam sila. Luma biar ni biar dah. Telesale dekau nama, no? Tiga daya ya lade suai. Hei, cawliu mata nawar eh. Beru dana kula lama diu. Kule dana war eh, huma cina mau. Ngau pamija war eh, telesan, telesan nama. Ini ke perahida, atene pola biro, no? Barele, kame seku kani. Eri kame kudo bi kame seku kani maleve shawini ni dekhe baraguni ni dekhe tamano ji ni chamma biro basa mweji dhyama mayuve ne chamma ye sosho mugo biwa pini ne kensa yoga ne bada biro leve uvayiro lana rinjwege rabe bheyetai utola kensa foundation so biro kensa yoga namari le covid kuri ra nataku Poyiru Myumman Nengamma Swansao Nain Do Siyarabhyaji Miyaga Seyyongyiri Seyyongyiri Tutabhin Dirigu Sarabhyaji Do Lubo Haa Dasyo Siyarabhyaji Le Miyashi Kame Kwekku Viro Dilo Jama Ye Sao Sao Mu Longani Myo Miyaga Shiro Mujabare Lodo Mujabare Naudaku Cha Cha Do Adenika Lebe Aosi Jimbu Ache Miyui Pousa Viro Alu kaya cacing yang aku beli, tuh lu senega lewe, tuh lu adine di dalam itu, sedu kudu, adine ada ni, tuh cai meja nasi lena ini benci lu sisi, apa bau nama mian tu sedam itu, tuh mian lu kaya mana, kene ke benda ini, orang ye meji dide, zaman ye ni pada lalu si, kene ke mana, sah sah muka. Miyaji yabare Kung kung biyo me vieta Hey Ngata seyo tenara Ngagaro En yau kuya kuya Sui yau kuya kuya Ya ongo kuma sule Seyta miyo
ကျမ်းမာရေးနဲ့ပတ်သက်လာရင်ဘာမှအရေးမကြီးပါဘူးတဲ့ဒါကလောကဓမ္မအနေနဲ့လောကအနေနဲ့ဘုရင်ပြောတော့တာဓမ္မအနေနဲ့တော့မှပြောမယ်ထားလိုက်တော့အဲ့တော့အချိန်ကိုသုံးမိပိုင်းနဲ့ခါမှာမကျမ်းမာတဲ့အချိန်နဲ့အရေးမကြီးပါဘူးကြီးသလားကြီးပါဘူးအဲ့တော့ဆိုနောက်တစ်ခုပြောမယ်ဘေးဒါရေလိုက်စောကြီးသားမှာသေသွားချိန်ခါသေသွားချိန်ခါအရေးမကြီးတာမဟုတ်ပါကြီးပါဘူးသေသွားချိန်ခါသေသွားချိန်ခါအရေးမ
ตัวเราเดินตัวเราบาลูยิ้มจีอามาลูยิ้มจีดาบอบยาถ้าเราเล่นเนี่ยมาลูเล่นเนี่ยเลยตัวเลยยิ้มจีมาเนี่ยส่วนมากต้องตัวข้อเลี้ยงตัวมีอยู่ดีบุตรตัวเบี้ยวเลยตัวบุญจีตัวเบี้ยวตัวเบี้ยวจะไปมีเมียเมียเล่าข้าวเลี้ยงอ่าเมียเลยยิ้มจีมาเนี่ยส่วนยิ้มเนี่ยก้อนใหญ่ๆเนี่ยส่วนเล็กใหญ่ๆเนี่ยตัวข้าวตัวโต ลูกเดียวเดียวมีส่วนยิ่งไปได้ยิ่งดีเลยยิ่งดีเลยเนี่ยเอร่าพี่นี่พี่นั่นเนี่ยอายุยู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 เนี่ยเอร่ายิ่งดีลงดีจ้าละอามามาก็เลยไปได้แต่ตัวพี่นี่น้องมาเลยบ้ามายิ่งดีน้องบ้าบุ๋นเลยบ้าพี่เลยเลยปูมันเนี่ยไปได้ดีมาตาดีอันดูบ้าบุ๋นพี่เราพี่มาในน้ำมาอันดูบ้ามาช้าในเลยเจ้าจ้าเลยสามันนายก้าเดชิลาวชิลละ เขาเนี่ยเขาไม่ไปดีเลยตั้งอาบ้าไปดีเลยเขาเดี๋ยวว่าล่ะเขาคนนี้ไปแล้วก็ยันเลยส่งมาเก็บบุหรี่ลาไปแล้วก็ลาเลี้ยงตัวสบีแล้วน้องเป็นอะไรกูต้องเก็บบุหรี่ลงมาไปบุหรี่ไปยืนดูลงไปยืนนะบ้ามายืนอยู่อะไรเลยเก็บบุหรี่อะไรส่วนใหญ่ถ้าสบีลงไปแล้วตัวบ้าบ้าบ้าบีแต่เชยไม่จานอะไรมันจะเชยจานเลย โซไลเดชินจามาโซเชิงคาอิมาลุนจีดาเดชินจามาโซเชิงคาอิมาลุนจีดาเอเบรดาเดเยเยจีโนเชิงโซนาตาชาเชิงมหบาบุเด อันเดียวเชื่อมีดอกจามันนี่แหละเชียงอาเยจีเลยเดี๋ยวจะน่าดาวอันเดียวเชื่อมีดอกจามันนี่แหละเชียงอาเยจีลามจีบุลาเอ็ดอันจบทุกพายุเลยเยจีเลยจีบอันนี่ละอ๋อเอเนวเวมีดอกเยนุเรมาเลยตับบ่าวละตับจะบ่าวไปเยจีเลยกินซาชิโดเลยใช่ไหมกงกงบีอันเลย อันลูกไปลูกอันลูกตัวเลยอามาอย่างนั้นเสียมีอุบัติเหตุที่วันนี้ติดขัดที่วันนี้ไปทำไมติดเส้นเราเนี่ยตัวพี่เราเนี่ยติดเส้นเลยติดเส้นเราวิ่งจุดเราวิ่งอะไรสั่งอะไรติดเส้นไปเรื่องการจัดลูกศิษย์นักการทำวิ่งแล้วตัวก็วิ่งนู้นเสร็จเด็ดโดนเลยเปลี่ยนโอเวนโอเลยอ๋อเดี๋ยวมันน่ารู้ล่ะสุดน่ารู้เลยยี่จีนี่กินซาชิโดเลยโอ้ยอดอะไรมาเปลี่ยนอุล่ะ บาร์เอี้ยจีนี่เนี่ยอะไรสวยน่าท้าวีได้ตายีตมีสิวายีลุมุยีนัยงายีเอริเอี้ยจีมาเนี่ยเอี้ยจีมาเนี่ยลูกเปียวเปียวบีโร่เปียงเปียงตัวเด็ดลูเรียนน้ากูไล่ช่องจีนไอซามีได้ปุ่นยี่ยกูเปียวเนี่ยก็ตายีตมีสิวายีลุมุยีนัยงายี ไอ้ดิเขาเสียเอาการดีวิโรตุไอ้เช่าจีนี่ละไอ้นั่นเองไอ้ยี่จีเนี่ยลูกพี่เนี่ยไอ้นั่นเองก็บาปพี่เนี่ยเดี๋ยวไอ้เบียงอะไรเด็กก็มาจีนอะไรแบบไอ้ยี่จีลูกน้องเนี่ยงานดีปุ๊บเด็กก็ร้าวพี่เนี่ยมันเชื่อผู้เลยเคลียร์ดีทำไมใจมันมีมาสวัสดีไอ้ยี่จีเนี่ยเปียงโอ้เมย์เลยโอ้เฮ้งาบงมาแล้วตัวไอ้ยี่จีเนี่ยตายยังทำไมเลยตายยังทำไมเลยทำไมใจมันมีมาเลยไอ้ยี่จีเนี่ย
ပြန်လာတော့ကမင်းရဲ့အေးစင်းစင်းမြတ်ချက်တဲ့တင်လားပြာတိပြာရနဲ့ဟာတခါနဲ့မိဖို့တဲ့မှာချွေးတလုံးလုံးတန်တလုံးလုံးနဲ့သူထမင်းໃຫຍ່မိအောင်အေးလေးကြီးမချက်ပေးလိုက်ရဘူးလားဟောကောင်းပြီဘေးတိုင်အဲဒီလိုအေးလေးကြီးနဲ့ချက်ပြုတ်နေတဲ့ဒကမာကြီးအတန်းရှုံမရလို့အောက်စီဂျင်ပေးထားရတဲ့သွေးတွေစီးတွေပိုက်တွေတို့လို့တန်းလာတဲ့အေးဘောခန်းထဲမှာရောက်နေတော့သူအေးကြီးနိုင်သေးလား ပြောအရေးကြီးနိုင်သေးလားမရနိုင်ပါဘူးဗျာဘယ်လိုကြီးနိုင်သေးလားမရနိုင်ပါဘူးဗျာဘယ်လိုကြီးနိုင်သေးလားမရနိုင်ပါဘူးဗျာဒါကြောင့်မင်းနိုင်မကြမ်းမှလည်းရှင်အရေးမကြီးဘူးသူအရေးကြီးနေတာပဲရှင်တို့ဆိုရင်အဲ့ဒီအသက်ရှင်ပြီးတော့ကြမ်းမှနေတဲ့ရှင်ဟာသူအရေးကြီးသူပြောနေတာပဲအရေးကြီးတယ်အရေးကြီးတယ်အရေးကြီးလို့ပါဆိုဩကောင်းပြီမင်းရဲ့တိုင်မှတ်သားပါဘုရားယခုပြောနေတာနော် အချိန်ကိုပြောလိုက်ပြီတက်ရှင်ကျမ်းမှာချိန်ဟာအရေးကြီးတယ်တက်ရှင်ကျမ်းမှာချိန်ဟာဘာဖြစ်သလဲအရေးကြီးတဲ့အလုတ်ကိုပြောမယ်ဘုရားသခင်အရေးကြီးတဲ့အလုတ်မရမရမရမလုတ်ဖူးတဲ့အလုတ်မှအရေးကြီးတယ်တဲ့လုတ်ဖူးတဲ့အလုတ်ကအရေးမကြီးတော့ဘူးတဲ့ပြန်ပြောမယ်ဘုရားသခင်ရေလုတ်ဖူးတဲ့အလုတ်ဆိုတာအရေးကြီးသလား မလောက်ဘူးတဲ့အလုံးမှအရေးကြီးတယ်ဗါတယ်လေဒါကြောင့်ဆိုလိုက်စမ်းမှာလောက်ခဲ့ဘူးတာအလောက်ဟာအရေးမှမကြီးပါလောက်ခဲ့ဘူးတာအလောက်ဟာအရေးမှမကြီးပါမလောက်ခဲ့ဘူးတာအလောက်ဟာအရေးမှမကြီးပါမလောက်ခဲ့ညာ အလုံးများအရေးသာလွန်ကြီးတာမလောက်ခဲ့ညာအလုံးများအရေးသာလွန်ကြီးတာပရိသတ်တေရောကကြီးတဲ့မှာအရေးကြီးတဲ့အလုံးဆိုတာမလုံဘူးတဲ့အလုံးကမှအရေးကြီးလုံးရမှာလုံဘူးတဲ့အလုံးဆိုတာအရေးကြီးပြတိပြရတဲ့လုံးဆရာမလိုဘူးတဲ့ ကောင်းပါပြီအဲ့တော့ဘုန်းကြီးတို့တရားနာပရိသတ်များအရေးကြီးတယ်အရေးကြီးတယ်တဲ့နောက်ကလိုက်ပြီးတော့သာရေသမီးရေစီးပွားရေဒါတွေကောင်းတယ်ပြီးတော့ရေးကြီးတယ်နဲ့ပြောနေတယ်လူဘဝမှာမှာဒီလုတ်တရားဘုန်းကြီးတို့ကအရေးကြီးလုံးရတယ်လို့ထင်နေတာကိုပြင်တယ်ကံမကောင်းအကြောင်းမလားလို့ ခွေးဘဝရောက်ခဲ့စဉ်ကာလကလည်းခွေးမှလည်းအရေးကြီးတဲ့အလုပ်တွေရှိတယ်ရှိလားမရှိဘူးလားပြောမယ်ဘုရားတိုင်အဲ့ဒါဘုရားခင်လေးမှာကြွပြီးတော့မေတ္တာရက်ခံပါရစေဒီနေ့ဒီတရားနာပရိသတ်ကိုဘုန်းကြီးကစကားလေးတစ်ခုပြောမယ်ဘုရားတိုင်ဘဝနာမဓမ္မပါမယ်တဲ့ဘာလဲပြောစမ်း ဘဝကိုနာအောင်ပြောရမယ်တဲ့ဘဝကိုပါတယ်တဲ့အေးဘဝနာမှာဓမ္မပါမှာဘဝမနာသေးရင်ဓမ္မမပါဘူးအဲဘဝနာအောင်ကနေညဘုန်းကြီးပြောမှာမို့လို့ဘုန်းကြီးပြောတဲ့စကားများကြမ်းတမ်းသွားရင်လည်းပဲဘုရင်တိုင်စိတ်မဆိုးဘို့လို့ပရမဥစွာမေတ္တာရက်ခံပါတယ်ဟုတ်လားဆိတ်ဆိုးမှာလားဆိတ်ဆိုးပါဗျာပြောမှာတော့ ဆိုကြတာတော့ပြောမယ်မထင်နဲ့ကြမ်းကြမ်းတန်းတန်းကိုပြောမလို့ကနေ့အဲကောင်းပြီကောင်းပြီအဲ့ဒါဆိုရင်သူတို့ရှင်ကတိရရေပြောကြဆိုဒီပရိသတ်ကြီးတခုသောဘဝမှာခွေးဖြစ်ခဲ့ဘူးတယ်ဆိုရင်ယုံသလားဟုတ်ယုံလိုက်သားမှာယုံလိုက်သားမှာမြင်းကြီးကိုလက်နဲ့ပုတ်လွှဲခြင်းလွှဲသားမယ်ဘုရင်တိုင်တို့ခွေးဖြစ်ခဲ့ဘူးတာကျင်းသေးတယ်ကျင်းသေးလားမသိဘူးလား ဘုန်းကြီးတို့မြတ်ဗုဒ္ဓပါရမီဖြည့်ရာကာလ၄အသင်္ချေနဲ့ကဘာတသိန်းတို့ကာလအတွင်းမြတ်ဗုဒ္ဓပါရမီဖြည့်တော့မူရာကာလအတွင်းမှာဘုရင်တိုင်ဘုရားအလောင်းတော်ခွေးဘဝရောက်ဘူးတဲ့ဘယ်ဘဝရောက်ဘူးလဲကပုရဇတ်ဆိုတာရှိတယ်ဘုရားအလောင်းတော်ကတုတ်တံမှာနေတယ်အဲ့ဒါဘုရင်နန်းတော်ထဲမှာပြဿနာတစ်ခုတက်တယ်
တဲ့ကတရားမဟုတ်မင်းနိုင်ဘယင်မင်းတရားစီးတော်မူတဲ့လက်မြင်းလက်အဲ့ဒီမြင်းလက်ကဘယ်လိုလုပ်တာတောင်ဆိုဘုန်းကြီးတို့မေမျိုးတို့ဘာတို့မှာရသလုံးဆိုပြီးတော့အဲ့ဒါတခါလေဘေးကအကာတွေပါနေတဲ့အဲ့ဒါချုပ်ထားတာလုံးအောင်အဲ့ဒါမှလည်းတယင်းနဲ့ချုပ်ထားတော့အဲ့ဒီတယင်းနဲ့ရတော့နန်းတော်ထဲမှာဘယင်သမီးတော်တွေအပြိုတော်တွေအထိန်တော်တွေကခွေးလေးတွေမွေးထားတယ် အဲ့ဒီခွေးတွေကအဲ့ဒီတယင်းနဲ့ရတော့အဲ့ဒီလက်ကြီးသွားကြိုက်တော့ပေးလိုက်သွားကြိုက်တော့မယင်းကြီးထွက်တော်မူမဲ့လှုပ်တော့ဟာလက်တခါတဲ့မြင်းလဲသမားကဟာသွားပြီလက်တခုလုံးအပေါက်တင်ကြီးဖြစ်ကုန်ပြီအဲ့ဒါဘယ်သူကိုယ်နဲ့ခွေးတွေကြိုက်တာဘယ်ကခွေးကြိုက်တယ်လဲနန်းတော်တွေကခွေးပဲရှိမှာပေါ့ဟာနန်းတော်တွေကခွေးလို့မပြောနဲ့နန်းတော်တွေကခွေးဆိုငါတို့ချစ်တဲ့ခွေးလေးတွေကိုသာခံရမှာအပြ
Mido, Quema, the Mia Abonda. Era Tala Lady Quiri, Miaji did, and now so Dona Nequitian or Eddie Dona Nega Quiri with Tamalo Solado, Puido Vialano Gasfalada. Era Zando the Kushi. Era Bunido, Miambo Danda, one Paramim Shi and Kanata Shao Loma. No, in Dedo, Quiva, Yauke, Wooded, so ye. Quimuan, Magaba, Obieta, Yaguado, Samoado, Jabawado, the Mimoado, Dalbawado, Lomawado, Michaubawado, a Miani, Miani, Yoke, Buddha. At a voting good aloe, got a Vialon or Yimian, the one, he get the one, Yoko, Yoke, Buddha, so ye. We know Diana, but in the Takudo, Mawaga, or Quim Shake, who are it? But you get Wule. Now, I'll be over and all. Quit out my yo yo queen mobu bayena in Queen Mari head. Party lay. Beda ye vamyoke mure. Obino? Obi. Queen my vision galaga. Quit down quit the mimi si mura. She dabo quit you yellow belama jabu. She dara. Ela queen my zora quit down quit the mimi. Bene gong nozo say gong it. Benagolan. Avali any Quima Buaga, Bayida Ji Quiboa Yoka Zenova, Bayida Ji, Bayida Ji, Taide Vido, Bioro, Boro, Roma, Babula, so Boro Lemparo, Parambo. Tavemelo, Boroa, Boro Molo, Biora. Hola. And a way to be that way, Taide Vido, Biovia, the Bayida Ji, Babjeke, Bude. And I'm Quilo, you know, but a Quima Jeke Bude. Babjeke Bude. Tanami Benagongshire. How many the government they would have been like a party like that? Any water question on low. Edward, the question of the Quima, no wine soon, or Quima, you got a plain lane army. Oh, another meeting, quit up with the meeting, another meeting, as I shall do, and I'm a quilly in Melopo and Abbey, as I sat in a young Abbey, Machine of whom, Machine of whom, Quima, Yedi Lavi. Quima, Babila. เออมาเปิดตรงงานนั้นมีงาสาจุยอ่ะมั้ยสรุปดาตะมีเนี่ยปิมีไม่ทวายเยผู้บิยได้บาเปิดแล้วโคยดีนี่ล่ะไกลมาซอโลซอเยไสตอกไสคุยมาแล้วสิเดสิรามิหูล่ะใช่ครับชื่อดาบอบิยได้เออแล้วเนี่ยคุยมาล่ะเด้งอาสาตั้วชายอ่ะมั้ยเป็นตั้วชายมั้ยเลยซี้จูซี้จาน้องเวลันจา ตุ๊ยเปียทาดาโหมางาบะแห่ดีก็อะเท่กะเต้จีไอ้ดีก็อมีดีก็อจีดีก็เอ้อล่ะนี่โทราดาดิโหแฟจีเนี่ยโดมจ่อๆไอ้เนี่ยทุบพี่แล้วปิดทาดิอะทุบตะทุบตุ้ยเลยโซไล่จาบาตุ๊ยได้กะไอ้นี่โหมาอะทุบตะทุบตุ้ยลั้นไปเอ้อนอกเวลั้นจาดิโดมงางาย่องเนี่ยเนี่ยมาอะทุบตะทุบตุ้ยเลยโซไล่จาซุผู้บ่มาปี้นี่ล่ะบาบาปี้นี่ล่ะแล ตวานามะธรรมปามาโมโลนาอองเปียวจีดาโหละเมยได้จะก้าวมีเอริอโชกุตวายอยู่တော့คุ้ยมากะเอียอีจองเบลันเนญาลันเนเนอ๋อตู่อะคู่ตะเตยชูริมาบาแล้วโหโหแฟชั่นชูริมาหมอเดเกริ่ช่องตะโล ชีพีเอเอซีซีตะลั้นเนี่ยตั้วนี่ล่ะล่ะอถุเนียโห3 3 3 3เนี่ยตั้วล่ะบลูตั้วเลย
mummy dame. Oh, yeah, mummy would tell it. Mummy, they were a hobby way, and as a hobby. Don't, Pane Judal. Mami la jara jida. Oh, dulu asal pun mah biola. Oh, Eri muaga, begini dah. Eri itu aku pane cila dah. Atau ia lah, oh, mana ula? Kau dah lah, boh. Eri dia itu aku di kau dah kau demi aku laju mu sura ni ama begini dah. Kau muaga guna doa lo. Oh, ini biola dulu, boh. Eri mora ni lo begini dah. เอ๊ะเสียๆๆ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 ๆ
ကံကောင်းလို့ကာလန်ဖြတ်ဘူးတာကာကြီးဝင်ကြုံတော်မလို့ဘေးတိုင်နော်ဆင်းတာဆင်းတာဘုန်းကြီးပြောနေတာဆင်းတာဘဝနာမဓမ္မပါမှာဘာနာမပါပါမှာလဲအဲ့ဒါတော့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 နဲ့တခါလေးပြေးလာပြီးတော့ဒီခွေးသားခွေးသမီးရှာကျွေးလေးရတဲ့ဘဝတွေကမနေဘူးဘေးတိုင်လူဘဝရောက်လာမှဒါတွေကိုဒီသားတွေသမီးတွေရှာဖွေကျွေးမွေးနေရတာကိုအရေးကြီးတယ်အရေးကြီးတယ်နဲ့ခေါင်းစဉ်တက်နေတာဘေးတိုင် အဲ့ဒီအလုပ်တွေကလုပ်ခဲ့ဘူးတဲ့လုပ်ခဲ့ဘူးလားမလုပ်ခဲ့ဘူးလားလမ်းကြောင်းဆွန်လိုက်စမ်းမှာသာရေသမီးရေသာရေသမီးရေစီဝါရေစီဝါရေဒီအရေးသူကြီးတာသာရေသမီးရေစီဝါရေဒီအရေးသူကြီးတာဘဝတိုင်းမှာ ဒီအလုဟာမြန်းစွာလုတ်ခဲ့တာဘဝတိုင်းမှာဒီအလုဟာမြန်းစွာလုတ်ခဲ့တာလုတ်ခဲ့ဘူးတာအလုဟာအေးမှာမကြီးပါလုတ်ခဲ့ဘူးတာအလုဟာအေးမှာမကြီးပါ ဒေဝိဒတေမလုတ်ခဲ့ဘူးရင်လည်းထားပါတော့လုတ်ခဲ့ဘူးပြီလုတ်ခဲ့ဘူးတဲ့လုံမှန်သမ्या ကရေမကြီးဘူးတဲ့ဓမ္မရှင်မြတ်တပည့်တော်တို့အရေးတကြီးလောက်ရမယ်လုတ်ကိစ္စဒီပါပါလဲဖရာလို့မေးခြင်းတန်တရားဝိယအောမတ်တော်တရှမန်တော်ကမတ်တခြင်းသက်ကာယဒိဋ္ဌိံဘာဟာနာယတတောဘိကုပရိပဇေ ဘေကဝေယံတို့များအိုချင်းသားတို့တတိယအသွမ်းတစ်ဖယ်များများထက်တဲ့လမ္မာကြီးဖြင့်အဘဒဝိယယေ၌ရှုဝင်နေသောသူကဲ့သို့၎င်းမတ္တကိဥကောင်းပေါ်၌ဒေရှမန္တဝါသဘင်၏ကိုမိလောင်နေသောသူကဲ့သို့၎င်းတတဘိကုတတိတရားနှင့်ပြည့်စုံသောယဟန်သည် သက္ကာယဒိဋ္ဌိဘဝမြတ်စွာသံသရကဆွေလကပိအဘေမိဘဝသက္ကာယဒိဋ္ဌိဆိုတဲ့အယူမကြီးကိုပါဏယောသောတာပတ္တိမညံဘုံညာဖြစ်ဟောပေသဆွနိုင်ရပါသည်ခြင်းကြောင့်ပရိပဇေလင်းလင်းမြန်မြန်ကျင့်ကြံကြောက်ကိုအာထုတ်တဲ့ပါပေသီလို ဘဂဝါဘုန်းတော်ကျောင်းစုအောင်လာသူဖြစ်တော်မူသောဘုရားရှင်ကိုရောမြတ်ကအဝဇဂရုဏာရှိတမိတာအဖြစ်မိန်ကြားတော်မူလိုက်ပါပဲတည်း။ဆောင်းလွင်ကာလအေးလို့တဲ့ဓမ္မကြီးတယောက်
ဟိုတတိယသွားတော့လမ်းထဲမှာတွေ့တယ်ဝါးနဲ့လှုပ်ရှားတဲ့ကလထိုင်လေးအဲ့ဒါလေးဝဲလာတဲ့အရောက်တော့တိတ်နာတာဟာဒီနေ့မနေ့အေးတဲ့အေးဆောင်နေနေထွက်ပြီလားထွက်ပြီငါနေဘူးသားလုံးမငါကလထိုင်လေးချပေးတာအိတ်ရှိထွက်ပြီတော့ပေးတယ်ဝါးကလထိုင်လေးပေါ်မှာဒီကောင်မကြီးတယောက်နေဘူးသားလုံရင်းနဲ့မြန်လုံးလေးမိတ်လို့ဖယားသားလေးညွတ်နေတယ်အဲ့ဒီချိန်မှာ အကောင်မောင်းတဲ့တကကြီးတယောက်ပြေးပြီးတော့ဝင်လာတဲ့လက်ထဲမှာလည်းလမ်းပါလာတယ်တဲ့မပါလာတယ်မမပြောညာမပြောတဲ့ရင်ဝတ်တဲ့ကိုလှန်တဲ့အကုန်ဆောက်ထိုးသွင်းပြီးတော့ပြင်းတဲ့ထွက်ပြီးသွားတယ်လက်ထိုင်တော့ပောက်ထွက်သွားတယ်လမ်းတန်းလမ်းကြီးနဲ့ရင်ဝမှာအမလေးထလာကြပါဦးဟဲ့လာကြပါဦးဟဲ့ငါလှန်တဲ့ထိုးသွားတဲ့တောင်ဘက်ကိုပြေးသွားတဲ့လိုက်ဟဲ့ ဘဝဘဝဘဝနဲ့ထွက်ပြီးတော့အရင်ကြီးတယ်အရင်ကြီးတယ်လူနာတင်ရင်မြန်မြန်ခေါ်တားရင်သမီးတွေဖုံးဆက်ဘယ်သူလှန်တဲ့ဝင်ထိုးသွားမှမသိဘူးတဲ့တတိယဝိယအောမတော်တရှမနောဝမတတိဝဲကြီးတယ်မှာဟုတ်ချစ်ကတာကြည့်နေနောက်ကဘယ်သူလက်ဆော်သွားလဲမသိစက်ကူမီးချိုပြီးတော့ခေါင်းပေါ်ပြစ်တင်သွားတာသမင်းနေမီးလောင်နေတဲ့ ပါမီလောင်တယ်ညော်နှံ့ရတော့ကနှကောင်းလေးချွတ်ချွတ်ပြီးတော့မညော်တာညော်တယ်အညော်ရတာလုံးတယ်ညီကောင်မီးလောင်နေပြီသဘင်လေးအမရေလုံးကြပါဟောမေတ္တာဘူးလာပါဟောခေါ်ပါဟောငါမကူမီးရှုတယ်လေဥပမာပေးလိုက်တာပဲတည်းရေဝလန်စုထိတ်ဦးမီလောင်ဒီအရေကမကြီးသေးပါဘူးဟိုတပည့်ရောက်ခေါ်တဲ့ပါဠိဘေးတည်း ရင်ဝမှာလှန်စုနေတယ်အရေးမကြီးဘူးအရေးမကြီးဘူးတရှာမနောဝမတတိကောင်းမှမီးလောင်နေတယ်ကြီးမကြီးပါဘူးတက္ကာယဒိဋ္ဌိမဟာနာယသတ္တဝိကုပရိပဇေတက္ကာယဒိဋ္ဌိဘဝများစွာသံသရာကဆွဲလာကပြီအဘယ်မီးဘဝတက္ကာယဒိဋ္ဌိဆိုတဲ့ အယူမကြီးကိုဗဟာနာယသတ္တပတိပညာဘုညာဖြင့်ပေတ္တဆွမ်းနိုင်ကြပါသည်ခြင်းကြောင့်ဤဝလန်စုထိတ်ဦးမီလောင်ဒီအရေးကမကြီးသေးပါဘူးဒိဋ္ဌိပေရေဤလေဝင်ဆောင်ဒိဋ္ဌိတလုယအပေပါဘူးတက္ကာယဒိဋ္ဌိကိုအရင်ပေတဲ့ ပါဘယ်ဩတက္ကရာဒိဋ္ဌိတက္ကရာဒိဋ္ဌိနဲ့ပြောနေတယ်ဘာလဲရိတ်သားတွေတရားစကားတွေမှာကြားဘူးတယ်တရားခွင်တွေမှာလည်းကြားဘူးတယ်တက္ကရာဒိဋ္ဌိတဲ့ဘာလဲတက္ကရာဒိဋ္ဌိဆိုတာမှတ်ထားမေးတဲ့မြတ်စွာဘုရားကလောကမှာနော်တတ္တဝအသင်္ကာရအာလုံးတို့သည် ငါဆိုတာမရှိဘူးတဲ့သူဆိုတာမရှိဘူးတဲ့ယောက်ျားဆိုတာမရှိဘူးမိန်းမဆိုတာမရှိဘူးတဲ့အာရှင်ဘုရားဒီမှာရှေ့မှာထိုင်နေတာဟာတိုက်ဖို့အရင်ကြီးနေတဲ့အဲ့ဒါယောက်ျားမဟုတ်ဘူးလားဟုတ်ပါဘိဓဗတ်ကြီးနဲ့ယောဂီတစ်ပါးမဟုတ်ဘူးတင်ပြီးတော့ထိုင်နေတာဒါမိန်းမမဟုတ်ဘူးလားလို့သမုဒိသစ္စာအနေနဲ့ဘုရားရဲ့ယောက်ျားတဲ့မိန်းမတဲ့သားတဲ့သမီးတဲ့ ခေါ်နေတယ်ပရမတ္ထသစ္စာအနေနဲ့ကြည့်ရင်ငါသူတော်ဘာယောက်ျားမိမ္မာဆိုတာမရှိပါတကယ်ထင်ရှားရှိနေတာယုံနာနှစ်ပါးပဲတကယ်ထင်ရှားရှိနေတာပါလဲယုံနဲ့နံယုံနံယုံနံပြဘူးတဲ့ယုံနာယုံနံပါလဲရှင်ဘုရားယုံဆိုတာလိုက်စောကြည့်သားမှာမသိတာယုံ သီတာနံမူလနှဖြာယုတ်နဲ့နံမသီတာယုတ်သီတာနံမူလနှဖြာယုတ်နဲ့နံယုတ်နံဆိုတာဘာလဲယုတ်ဆိုတာဘာလဲမသီတာယုတ်တဲ့ဒီမှာနားလေအောင်ပြောမယ်ဘေးတိုင်
أبو بني شيبا دبا نذي باني مشيبلا نذي بانا تقوتو نذي بامان طيلا بدي مالي طيلي سوري سي ويني مشيلو دايا نذي بانا يبدد نذي بانا باري لأ طيلا بانا دينا سيكا طيلا بانا دينا لأ سيكو نلو خوري سيكو بانو خوري هلو ويلو كان ابو عتابشي يوم ندعبشي ندمان جاربيتا يوكتاتي اني يوم ندعو ويلو غابلو لتموتي تسعني هادا باني او تسالي بياني بابا نو هي ندمان او ندمان مويلي سيكا لك ديدا بابا ديدا ندمان اطفال بيان شيلو شيمانه مديو ميمانه مديو نمانه مديو ديدا يوم تدفع وزيد هذا مولو إرا يوم يوم لما ميمو ندي مالي لارا دي يوم لي لارا إرا بيضا دي إريلو يوم نغو يوم نغو ميمين نغا إدام ماما سالو بيوين إدام ماما دابدو لي تنغا نغا سورا مشيو شيدر تنشان شيدر يوم نغا เจ้าชีดาว่าได้ดาบดุแลตูดาบดุแลงาตาดาบดุแลงาตะมีดาบดุเองเนี่ยงาเองดิดาบดุมะสานเนี่ยงาปะสานอ๋อไอ้นี่อายุอ่ะตักกายะดิฐิโลขอได้มั้ยไอ้ตาไอ้น่ะปุถุชนตานามาชีดิบรุตานามาชีดิอริยะชิตวามีဆိုရင်မရှိတော့ဘူး रे อริยะโสดาเมตตาเยตัตตะวะอริยะโหပြောတာဘာရိယောသောတာပန်အရိယာတွေကဒီယုံနဲ့ကွဲသွားလို့သောတာပန်ဒီမဉ္ဇဉ်ဘုံရံကိုရပြီဆိုရင်ဒီအစွဲလုံးဝမရှိတော့ဘူးတဲ့တရားမလို့အဲ့ဒီအစွဲမရှိတဲ့တဲ့ကြောင့်အပေတကားပိတ်သွားတာဘာပိတ်သွားတာလဲဒါပေမဲ့လို့မှတ်ထားဦးမေတ္တာရေသောတာပန်အရိယာများဟာ ਲੋਕ သမုတိလူတွေခေါ်ပြောနေတာကိုမပယ်ဘူးတဲ့ဥပမာလေးတစ်ခုပေးမယ်သောတာပတိမဉ္ဇဉ်ဘုံညာကိုရတဲ့သောတာပန်အရိယာဘယ်သူလဲအနာတပိကြည့်ပြောလိုက်ကြဆိုအနာတပိကြောင်းအနာတပိဟာဘေးတဲ့မြတ်စွာဘုရားနဲ့ဗမာသွားတွေ့လို့ရာဇဂုံမှာဖရာတရားနာပြီးတော့အနာတပိသောတာပန်တီလာတယ်သောတာပန်မတီခင်တော့ကအနာတပိမှာအဲ့ဒီသက္ကာယဒိဋ္ဌိအစွဲသူရှိတယ် ရှိတယ်သောတာပန်မဟုတ်သေးတော့ဘုသူဇေဘောကဘုသူလဲဒါကမိမ့်မှာဘုသူလဲပုံညာလက္ခဏာဒေဝီတဲ့အနာရဝိယဇနီးတဲ့နာမည်ကပုံညာလက္ခဏာတဲ့တမိကြီးတယောက်ရှိတယ်မဟာသူပါဒါတဲ့တမိအလတ်တယောက်ရှိသေးတယ်ဇူလာသူပါဒါတဲ့တမိအငယ်သူမနာဒေဝီသားလဲတယောက်ရှိသေးတယ်မောင်ကန်လာတဲ့ဟိုဒိတ်ချစ်တာနာသမီးတွေကိုနာရဝိယက သမီးကြီးမာသူပါဒဖေဖေအငယ်သူမနာဒီဝီလေးမမြင်ပါလားဟိုပဲအိမ်သွားနေတယ်အဖေရဲ့အလမယောအလမရေသွေးတယ်နေတယ်ဟောအရိယာဖြစ်ပြီးတော့အရိယာဖြစ်ပြီးတော့လည်းပဲအနာရဝိဟာမင်းတဲ့ခရိုင်ခေါ်နေရတိုင်းပဲခေါ်နေတယ်ဘာဖြစ်လဲသမုတိအနေအားဖြင့်သမုတ်ထားတာတွေ ယုံနေနံကွဲသွားပြီဒါငါတို့ကမယောက်ျားမဟုတ်ဒီအစွဲကင်းသွားပြီမဲ့လို့ထင်ရှားရှိနေတာယုံနံနှစ်ပါးပဲဆိုတဲ့အတိယရှိပြီးသားတို့တော်ဘေးတိုင်ဟဲ့ယုံနံနှစ်ပါးလာအောင်ဟဲ့ယုံနံနှစ်ပါးရင်ငါရင်သွေးတောက်ချင်လို့ငါရင်သွေးယူလာအောင်လို့ဒီလိုခေါ်လို့ရတာမရဘူးမရင်တာခရိုင်ခေါ်နေကြတိုင်းပဲသူခေါ်တယ်သမီးကြီးမှာသူပါဒါဖေဖေအဖေရင်သွေးတောက်ချင်လို့ကွယ်ပဲရင်သွေးလေးယူလာပါဦး တိုင်းမဲ့အစွမ်းမရှိဘူးတဲ့ဘေးတိုင်းအဲ့ဒါလေးကိုနားလည်လွယ်အောင်ဥပမာတစ်ခုထပ်ပေးမယ်တမန်ကြီးတို့မှာမော်ရီမြန်ဆိုတော့ရေးပေးတာတဲ့ဥပမာတိတ်ကောင်းတာဘေးတိုင်းအမအဖေသေးသွားတော့အမေကနောက်အိမ်တော်ပြုတ်ရဲတဲ့ကလေးကြံနေခဲ့တဲ့တားလေးကဆက်နေသားတားလေးကဗနနေသားဆက်နေသားတားလေးနဲ့နောက်အိမ်တော်ပြုတ်သွားတယ်အဲ့အမေကတားကိုတိုးတိုးပြောတာလေငါသား အမေတို့အာကိုစရာမရှိလို့သူသားမိဒုက္ခရောက်နေတာအဲ့ဒါသူ့အမေယူလိုက်ရတယ်အဲ့တော့ငါသားအဖေလို့ခေါ်
Alu ko? Amiga temira, bruga temira. Dolo bayenda ye khaliya khore, patrevo apelo khore, dave melo tukati ma shemi dave. Shemi shemula. Tangabe ye ma muwele tibida, tilame ne ula. Amede na velo apelo ro khore, dave bayede apeyemo khoyare apene. Patrego apelo koyarane korajin dudala kandarajin dudala apeyo pepelo pimido korayare komune patrego pelo daman koare komune butu mubiye kore chenale ati shinide shela shiura edamada Toda Maria Miana, di Tagaya Dengi Bahanaya, Toda Beku Bari Bazi, Tagaya Dengi, Kwanwami, Shenwami, Peta Dwami Vishoye. Ha Yona Naba Lao, Yona Naba Gatame Zambulu, Gatame Wadma Matomu, Eri Domyo Matomu Vida. Loga Tamudi Nine, Tamutare, Dang Dome, Drundo, Tony Vimelo, Swam Shu. Toma, Uyita Biome. Pilih mian sama biar leh dah ada mac. Tiga sore yahan orang baru, raja pun bina tak jom belu. Biar muda leh kama biar dah itu ngam usui biar tamu je dah suram jauh la. Kan? Tamu je sore ni ama, no? Tapi dah lu sahaja mac di luar. Hello, ngaye telinga sampai dah aduh ngeje. Era abeli bom, era abemana bom. Kama usui biar sih dah. Dengan surat, dengan ratu kudu, dengan mantila, dengan surat yo, dengan surat apa le? Mesti dah yo lu mabiyoke hula. Ini yo itu biasa bawa, no? Dengan lo kore yo itu biasa bawa, suara ngah, utik dah ngah, mas suara ngah dengan ne, belu suara. Suele suwa eri suwe tangan eti dwaro piano mu dwaro pidae Dambitaji dhoma shihula Tuti yuama Tore abona jire pidane Mie jire ma miudare shwe pangai nilegu suero Ema kwe piyama shihula Shwe pangai nilegu sura yupi sita tepe Eri boma dwa suera ngapi si sure suwe Dajau, ngah durawa yau jamai mangata ngadami ngabisi ngausa. Eri suera beda, eri yujia takaya deki kore, pakole. Eri takaya deki tanane, teye abedwa me. Dajau mia suami aje, koro mia ka. Ye walan su te umi lau di ayye ga majidi vau. Deidi be ye jile wen sao, deidi da loya abe vau. Ha, chedaru, chedaru. No, lugu wale ya ni rau. Payamiya swadana naro jinene chouni le chenga kalama. Malau kure alauku ayye reji laude. Tegaya diri ku peta nainaga Dota pati menyam punyama benayne Eta dota pati menyam punyama benayne Dota bang shema suro Dota bang atai niyene mishifu Shidala Daya ato ma Palo ma Daya ato dago Vibadana lolo mokho ula Vibadana alo ato ma Vibadana Vibadana Nya Amya ma maya de damya ro ma eya me che Ma e ure Ma e ure Ayere ji lo ame lo ga ra na lo de Ma lo de le Ma lo hu uye de Lo hu la ma lo hu la Kupu mu piya ji le sa Deya ato dwa ja zo ye lo ko ye Lu deya ko asa ima ba hu Ba la la Era ma lo ke hu lo Barele. Loke bulu. Loke bulu ye kana le ba ba go biye de. Ba biye le miyuzi cha ke la. Ba cha ke na le.
ตัวอาตมาเนี่ยวาทนาบาเรอุปสงค์ดาเวทนาบาเรเตียนาดาเวทนาบาเรเตียอาจุดาวาทนามะปาบุเปมาเมเลมะลุกขึ้นเราลุกขึ้นยังบาเรลุกขึ้นยังบาลามะปาบุล่ะใช่ครับเปียวๆออกมั้ยพ่อพี่รู้เจ้ามาในงานสัตว์ตะเป็นโลกมาไปได้เทญชาตัวดามันเนลีปันตระเจ้ามาอกะนี้เปียเสียมาจี้ดอบลาเปียเนี่ยบดุเร่ ไปไม่ป้าบ้านเนี่ยไปได้อกะไปกองน่ะปันตระเจ้ามามาเลปันตระเจ้ามานิพพานเสียมาจี้ดอบลาเมียนเนี่ยไอ้นี่บลาเมียนဆိုတာဘသူများမှတ်နေတော့ပြည့်တဲ့ဟုတ်ခက်ကယောက်ျားမင်းသမီးကြီးဥအောင်ဗလားเนาะဥအောင်ဗလားဆိုတာဟုတ်ခက်ကတော့ကမင်းသမီးလို့ဝင်မင်းသမီးလို့ရှင်မင်းမတန်တဲ့ပြည့်တဲ့အဲ့ဒါကလက်စလုပ်ကြီးရှိတာမမြင်ရအောင်ပလဲပရိဆွဲတာလား ပရမနီဆွဲပြီးတော့တခါလေအဲ့ဒီမှာရွှေကြီးညိုကြီးတို့နဲ့တခါလေဒီဥအောင်မုံကြီးတို့နဲ့မိမလို့တယုတ်ဆောင်ပြီးတော့ကသွားတာဒီနေ့ဒီနေ့စွမ်းစာနေတော့ခန်းစာတို့ဟဲ့မလေးမိမဝဝပြီးတော့တခါလေမင်းသမီးပုံသာထွက်ကြတာတို့ကခဏကတာဟိုယောက်ျားမင်းတို့ကြီးဥအောင်မလားကတက်တက်လုံးကသွားတာတက်တက်လုံးကသွားတာဘဝရနာဟာပြေးတယ်အဲ့ဒီတဲကမိမအဝင်စားမိမတန်နဲ့မိမယုတ် ကျင်းလုံးတခါလေနေပြီးတော့ကလာခဲ့တာဟာသေလဲသေရောပေးတဲ့ဒီခုတမဘလဗျာနဲ့ဥအောင်ဗလသေပြီးတော့ပြန်ဝင်သားလို့ဗလဗျံပြန်ပြောနိုင်တယ်ဘဝစာကြောင်းကိုတော့ဗလဗျာဒါကဥပမာပေးလိုက်တာအဲ့တော့ဘုန်းကြီးတို့ကိုကိုကိုပြန်စစ်တမ်းထုတ်စမ်းငါတရားအားထုတ်လို့လာခေါ်ရင်ငါဘာဖြစ်လို့မလိုက်နိုင်တာလဲ အเจ้าနေမျိုးမျိုးများပြီးတော့ကြာမကြီးမကောင်းလို့ဆောင်းနေကြလို့နှွေကြတော့ဘောဆိုတော့လေပူလို့ကဲမိုးရင်းကြတော့ဘောဆိုတော့လေအနာစီးလို့လေအေးပမာကြောက်လို့လေဒီဥဒုသုံးမာတဲ့ဘယ်မှာမှတရားအားထုတ်ဘူးဝါသနာမပါဘူးအဖောမပါဘူးဆိုရင်ပြေးတတ်တယ်မလုတ်ခဲ့ဘူးဒါကျင်းသေးတယ်မလုတ်ခဲ့ဘူးဒါကျင်းသေးတယ်ဒါကြောင့်အခုဘုရားများသွားသာသနာနဲ့တွေ့တော့ လူဘဝလဲရတော့မှာပေးတိုင်းမလုတ်ခဲ့ဘူးတဲ့အလုတ်ဆိုတာအရေးကြီးလောက်ရမယ်လို့မြတ်စွာဘုရားရှင်ကိုတော့မြတ်ကလည်းတတ္တိယဝိယအောက်မှာတော့တရားမနောဝမတ္တကေသက္ကာယဒိဋ္ဌိမဟာနာယသတ္တဝိကုပရိပ္ပဇေဌာနဌာနလုတ်ဘူးတယ်သီလဥပုသ္စောင်းလည်းသွားဘူးတယ်ဝိပဿနာဘာဝနာ ဘုန်းကြီးပြောပြီတရားမေးလိုက်သေးတယ်အစိတ်လောက်ပဲအားထုတ်ဘူးတဲ့85အလောက်ကတရားစကားဝင်မို့လို့တရားအားထုတ်ဖို့လို့ရရှိလာများအားထုတ်ဖို့လို့ဝါဒနာမပါဘူးတဲ့ပရိသတ်တွေအဲ့ဒီတော့ဒီဘဝမှာမှဒီဝါဒနာမျိုးတွေချမသွားဒီပါရမီမျိုးတွေချမသွားနောင်ဘဝတိတဲ့ဝေသွားမယ်ဒါကြောင့်ဘုရားများစွာကလည်းပဲအရေးကြီးလုံရမယ်အလောက်ဟာတက္ကံရဒိဋ္ဌိကိုပယ်တဲ့ ပါဗျာမေဒါကြောင့်ဆိုလိုက်သမာယင်ဝလန်စုထိတ်ဦးမီလောင်ဒီအရေးကမကြီးသေးပါဘူးဒိဋ္ဌိပေရေကြီးလေးဝင်ဆောင်ဒိဋ္ဌိတလွရအပေပါဘူးဒီမှာ ဝိပဿနာလို့အားထုတ်တယ်ဆိုတာနားထောင်အောင်အဲ့ရပုံမှာမကြံမာတော့မှအသက်တောင်မနဲ့ပြည့်တဲ့ရှင်နေတော့မှအောက်ဆီဂျင်နေပေးထားတော့မှသွေးပိုက်တွေစီးပိုက်တွေတို့လိုတန်းလန်းတဲ့အဲ့ဒီအချိန်နေရောက်တော့မှတရားအားထုတ်ခြင်းပါတယ်ဆိုလို့ရသေးလားရပါဘူးခင်ဗျာအဲ့ဒါမှသာဒါကြောင့်အရေးတကြီးလုံရမယ်အချိန်ဟာကြံမာနေတဲ့အချိန်အသက်ရှင်နေတဲ့အချိန် ဟုတ်လားမဟုတ်ဘူးလားအဲ့ဒါသေသွားမလဲတရားတော်အားထုတ်လို့မရဘူးရသလားမရဘူးเนาะအိယာဝဘုံဘုံကြပြီးတော့မနေ့အသက်တောင်ပြည့်တဲ့ရှင်နေရပြီအထူးကြမ်းဆောင်ကြီးထဲမှာထည့်ပြီးတော့တတိမယတစ်ချက်ရတစ်ချက်ဖြစ်နေတော့မှတရားအားထုတ်ခြင်းပါလဲဆိုလို့ရသလားမရဘူးဒါကြောင့်အရေးကြီးဆုံးအချိန်ဒီအသက်ရှင်ပြီးတော့ကြမ်းမာနေတဲ့အချိန် ဟုတ်လားမဟုတ်ဘူးလားဒါကြောင့်ကြမ်းမာတော့ပြုံပြုံပြောပြော
آگو دیا شاو شا فیجو یوگا یاما دماء بو شادو نیا گا نیا آتو مینو فلو لے جاما نو چھئی تشنو چھئی ملو بھوری رے لو کو لو بھارے بیدہ دے ویبادنا بونا کودو کاؤمو لو شورا گالے بے لو چھنائی لو لو بیا بھورے تھپیو اومے بیئے دے او ملے دیکھو تھپیو اومے دماغ لو گا رہے میں لوری سی وام شاہو را شیارے لورائیں تتھیب شے دلا بیپشے ملے بیئے دے تتھیب شے کارے لوری گو لائی چی لائی اچھے انینے اچھے انخواہو نا لگے دو تتھیب شے دے بھانے بھانے اچھے میں جا بھانے لو سلا لو لو میاں ہو یاد اللہ اچھے انچانے بھلے دی اچھے نے مبیلے لو لو میاں ہو یاد اللہ اے جا ملو بیئے دائی بھاگو ساؤ یاد لے اچھے انخواہنے اچھے نے وہ ساؤ یادے بھاگو ساؤ یادے ساؤ لارے راجیا بھی یہ گروپ بین دو بھی یکوپ بینو بھی بیدن مطا اکو اچھے انگاؤں کھوڑے اکو بارے لے بابیلو شمیا اچھے انگاؤں لو بیورانو سوئے بودا میاں سوان دادنا دوجی نیلو لانو تون لے نیرا دیدے کونے چھے شیم بیو دیدے کونے چھے شیم تا اچھے انگاؤں مو بھولا دادنا کوئے بھیلا بے کوئے لے بھیلے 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 بھی بولائی دے کمتا دائی دی اسا لے چوئی تیا لے پی میں لاوا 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 نے کھوڑی را کمتانا سری یا شاڑوری موکم دے مہان سی نے سنلو نے ہوئی بورے ناگان سیان دے جی دے او میاں جی میں بھی دائی کمتا دائی دی آلے ایرا دینی آتھانا دی ما ویباننا دی آلی بیا تانا مونی نے سورا میاں سوامی آجیں گھرو میاں یا تانا رو جی نیلو لالو تھونی رے پڑی یا نیسان دنے جی رے مالے کو جو مانے گو اندی بڑی کا سرو جی رے سنبا کہ پڑی یا تانا لے تھونی رے پڑی با تانا لے تھونی رے دا جاؤ اچھے ہی گاؤں کھو رے اچھے ہی گاؤں بارے لے اچھے نیلے اچھے نیلے کھو رے اچھے نیلے بابی لے تمام بوئے دارا بوئے دارا جائے پوسے دے لی تنے دے تنے سوان چھے دے سوان چھے دے تلا دے میں نے تھوڑا میں نے لاؤنا دے میں نے تون داؤں لاؤنا دے میں نے تھوڑی تنے دے بے چھے دے دے بیو باؤں بے دے دے جا دے گوا بے دے تھوڑا دے دے گوا تنے دے لی بوئے دارا لوگا کونے لوگا مچا مچا تلی پوسے بیرو اچھے نیلہ میں جا رہے پھئیلو بیدا بردو ما پھوسے بھی مہم دینے پھوئی دکھانے بھی ہوگئے میں تی بیدا جی اچھے نے کاؤں نے کرو بھارے اچھے نے کاؤں نے رہا دبیر رو زمانے میں لاؤں ماؤں پہلے میں سائی باؤں کرو بھار اچھے نے کاؤں نے رہا تمہا لو باؤں آگو یاو نیرے لو دا آلو ہاں اچھے نے کاؤں نے بابی لڑو جو رو بیدا یہ کو دو لو بولو باؤں آگا اچھے نیرے پیدا رہے اولاں وہ بھولا کنی می بھی آدھے ہو اکو دانا لو چھے اکو لو لو یعنا میں آولا اکو دیلا ساو دیلے ساو دیلو یعنا میں آولا اکو اوپر ساو میں اکو دیا نام اکو یہاں کھا میں اکو دیا سکا ہوئے میں لو چھے نے لو کو تھا لو لو یعنے سورا اچھے نے پیرا لو با پیرا لو دا جاؤں بے دا جی اچھے نے کاؤں نے پاکاؤنے رہے ہیں اے چھینے کاؤنے چھینے کاؤنے کاؤنے چھینے کاؤنے جانے بھی چھینے کاؤنے بابینے رہے جا جاؤں بھی آمیا سوارا ماو کھنا ویڈا دیتا کھنا دیتا ہی دوسرے اکوئی یہ نہیں لملو سینے رہے با لملو سینے رہے جا جاؤں بھی دائی لوگو وان لکھانا سوڑا چھینے کاؤنے لوگو لکھانا با کاؤنے بابی لو لو سو یہ کودو لکھویں شیلو با لکھویں شیلو دوان پھئی رو بھی دا کہ تب یو جا اولو
นัวบวชยกแก่ผู้ได้สงสุเทวะครับพระเจ้านี่แต่ก็มาเปล่ามาเว้ยชั้นนี้เป็นบุญดีอานะงาก็คุยผิดผิดตั้วผิดผิดเลยนะเดี๋ยวเราสึกไม่ซูเลยจ้าล่ะครับพระบวชนามธรรมบาเมบาเลยเลยนัวบวชยกแก่ได้ตาลาโรงอ่ะมีได้ชินนี่ไม่ก้าวผู้ได้ก้าวดล่ะ กูต้องเลิกบอกหลวงพ่อว่าต้องหาชีนี่ปีละใช่ป่ะกูขันน่ะเราต้องไปไม่ใช่หรือใช่ป่ะแล้วแต่มากะต้องตัวละไม่ต้องตัวละอือขันน่ะยะได้อต้องเตะได้ไม่ทีแน่ไปได้อต้องไม่เตะได้ขันน่ะนี่มีอายุยาแก่ผู้ใดลูกบอกว่าลูกขันน่ะอต้องเตะได้ละลูกบอกว่าลูกขันน่ะต้องเตะแล้วได้หรือ ดานะลงชินเนี่ยอคุถะลุลุยะได้ขันธ์5มีอยู่ด้วยผู้ส่งชินเนี่ยพระญาติโกมันปริเสธมันเมตตาโพมันเตยาเจ้ามันกติขันธ์5มีอยู่ด้วยลุลุยาล้ําไม่เอาล่ะอต้องเตะได้ขันธ์5ยะดาล่ะลูกบอกว่าลูกขันธ์5และขันธ์5ว่ายุคนะนบะเวคุยบอกว่าคุยขันธ์5และขันธ์5ว่ายุคนะนบะเวนัวบอกว่ายกแก่ในกาลกะและนัวและขันธ์5ว่ายุคนะนบะเว เสนีมโลอกองตีโลขันธ์5ไม่ใช่จั่วเลยมโลอกองตีโลขันธ์3มาเลยล่ะไม่ใช่ครับขันธ์5บาเว้ขันธ์5นบาเลยอะเยอตั่วเชอตูตูขันธ์5มาดูตูดล่ะลูกขันธ์5โซดอต้องเตะเลยลูกขันธ์5โซดลูกขันธ์5โซดอต้องเตะเลยลูกขันธ์5โซดนัวบาวายอกต้องมานัวขันธ์5โรงก็ขันธ์5โกต้องขึ้นสิดล่ะ แลดมาต้งตัวดาปะดุต้งตัวดาหุเตลิมะเนวะลิเมติเนลงมะเดกะนะบาจูซะบีขอตุตัวดามะกูล่ะท่อแห่แท้ปีแรกกะตะมาไตไปเท้ไม่ชิโลเลยเท้ตัวไตไปอย่างนี้แม้หวยวันดีอย่างปวยตัวจีเนซุโลตุมิตาสุบะกองหวนเตมิโลปวยไล่ปะแกอย่างนี้เด นอกซ้อมมาเมตตาติโพญีโนนัวบวชยกแก่ตรงอ่ะขันธ์5นี้โนดะยงมาอเมธาဖြစ်နေတော့ຕົ້ມသွားတယ်ກະກູບາຕົ້ມလိုက်ရတယ်ກູຂັນນາກູຕົ້ມໄປຊິດລະບໍ່ວ່າຍောက်ຕົ້ມວ່າແລ້ວບາທູແລ້ວວັດແຕກະຕົ້ມປີ້ລະປໍຊ້າມີດາຍောက်ມີດາຈຽບໍວ່າຈັກຂັນນາຢາຕົ້ມວ່າແລ້ວບາທູແລ້ວຈັກແຕກະປໍຍາວລູເບເບແລ້ວກູຂັນນາກູບໍ່ມາຕົ້ມໄປບໍ່ຢາແລ້ວ ရရလားအခုလူဘဝလူခန္ဓာရပြီရတော့မေးသတိလာခဲ့လိုက်ခဲ့လာလာနေလိုက်ခဲ့ဘဝမရသွားသန္တာနဲ့ငါဘာမှာသုံးမယ်မရဘူးလာတရားနာမယ်အခုရောက်မလာဘူးလားခန္ဓာကိုယ်သုံးနေတာခန္ဓာကိုယ်ဘာလုပ်နေတာကိုယ်ပိုင်တဲ့ခန္ဓာကိုယ်သုံးမှရှိတာပေါ့ရှိလားမရှိဘူးလားလာတဲ့ဥပ္ပုံစောင်းမယ်လာသွားမယ်တရားနာမယ်တရားအထုတ်မယ် ကြံနေပြီပေးတာဘာလဲတရားစကံစုံသားဘာလဲဗမာတရားစကံရှိတယ်လေခေါနေရစကံဆဲစကံဒီနေ့တော့တရားဝင်ရမယ်မစုံသားနေဘူးအေးရအေးကြောင်းဝင်ဘွာကနာမပါဘူးတဲ့ဘယ်ပါမလဲမရသေးတဲ့စိတ်ကတော့မလုတ်ခဲ့တော့ဝါကနာမပါဘူးတဲ့မပါပါပါမာကနာအောင်ဆိုတော့ကြီးပြောလို့သမေးဆိုတာမစားလဲစားစားလဲစားတယ်ဒီတိုင်းပဲတရားလုံဆိုရတဲ့ဘေးတိုင်း အမတို့ရှင်လည်းအားထုတ်အားထုတ်ရှင်လည်းအားထုတ်အစပိုင်းတော့ဒီလိုပေါ့တရားခေါ်တော့ပါသွားမယ်တရားကိုခေါ်ရတဲ့အချိန်မှာပင်မနဲ့တရားထုတ်ရတာပင်မနဲ့ဘေးတိုင်ပင်မဟုတ်လားသူစိတ်ကိုတခါတချို့ယောဂီစိတ်ကိုညစ်နေတာအဲ့ကောင်းခြင်းမရဘာကောင်းခြင်းမသာတရားစကားတော့ညီတို့ကတော့ပြောတာစကားကောင်းစားတယ်ပြောပါရေးစားပွင့်မှာဘူးအေးတဲ့တခါလည်းအစားစားနေတော့ဘုန်းကြီးကလိုက်ကြည့်တော့ငါမစားရင်ဘူးတဲ့ အဲ့တော့ဒီမှာတရားကိုကရှာရတဲ့အချိန်မှာတော့ဘေးတိုင်ပြင်းမနဲ့တရားခေါ်သွားရင်ပြောစရာကောင်းတယ်။ဒါကြောင့်တော်ပြီပြောချင်တာကဘဝခန္ဓာရတိုင်းအသုံးတဲ့တယ်မထင်တဲ့အသုံးတဲ့တဲ့ခန္ဓာကိုရတော့ကိုတုံးလို့လူဘဝလူခန္ဓာဆိုတာအသုံးတဲ့တယ်တဲလောင်းတဲ့ဟုလား။ထပ်ပြီးတော့ဥပမာပေးအောင်မယ်။ အခုဘုန်းကြီးလျှောက်လာတဲ့လမ်းမှာပြေးလိုက်။အော်ဟိုမှာဘုန်းကြီးလမ်းကြည့်လိုက်တာ။ပတ်စံ၂ရွက်ကြာနေတယ်။
တယောကတကြတန်းနဲ့တယောကတသောင်းတန်းသက္ကမနယောအဲ့ဒီရှောက်လာမှာအဟုတ်အောင်မလို့လက်ကြည့်မနေနဲ့ဥပမာပေးနေတာမပေးနေတာလေဩဒုက္ခကလက်ကြည့်ပြီးအောင်ကြည့်သေးတယ်မကြည့်နေဘူးဥပမာပေးတာဘာလို့ဆိုအဲ့တရားနာပဲတရားဝယ်ပြီးတော့ပြာမီဆိုလိုက်ကြတော့တရားနေထွက်သွားပြီ ပရမဟုတ်တွေ့တာတကြတာပရမဟုတ်တွေ့တာဘယ်လောက်တန်းခလန်းလမ်းမှာဘယ်လောက်တန်းဘယ်ဟာကိုကောက်မဲဘာဖြစ်လို့ကောက်တာလဲအိုးအတုံးတဲ့လို့ဘာဖြစ်လို့ကောက်တာလဲတကြတာဘာလို့မကောက်လဲဘာသုံးလို့ရလဲမဆလာတထုတ်90လေးဟုတ်လားပဆန်တကြနဲ့မဆလာဝယ်လို့ရလား အတုံးမတဲ့တဲ့ပတ်စံတကြတော့တော့မှတ်သားမရသေးတာတကြကိုပတ်စံမဟုတ်ဘူးလို့ပြောလို့ရတာလားမရောရင်ကြက်တန်လေးအာနာပါနာနဲ့ကောက်ပြီးတော့ဖတ်ကြည့်စမ်းပြည်တော်စုမြန်မာနိုင်ငံဘန်းနဲ့တစ်ကြတဲ့ရေးတာကစက်ကူလို့မရသေးဘူးရေးတာလားမရသေးဘူးတကြတိပါလဲပတ်စံတကြတိပါလဲသက်တောင်းတန်တိပါလဲ ขอเจตุลาไม่ดูล่ะตะจัดดีปัสสังตะต้องนี้อขอเจตุเรตุลาไม่ดูล่ะอะต้องเตระเนี่ยไม่เตระกว่าล้ําไม่กว่าล่ะเบยอุษาก็กောက်เตกောက်ตาเรามาอยู่ๆไม่กောက်พญาตะนี่กောက်ตากောက်ปะแม้ไอ้ปัสสังตะต้องก็บ่นี้ เดี๋ยวนี้ก็จริงๆเมียมีแต่ต้องอ่ะดิอะมะนี่เปีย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 โคกอกมาไม่มีมาเนี่ยต่อโคกอกมาไม่มีมาเนี่ยต่อพญาตากောက်ตาบาตากောက်ตาแหละเย็บไปเล่นแน่พี่ตานี่ดิบัดเดี๋ยวมะล่ะอะมะนี่โคกอกมาไม่มีมาเนี่ยต่อไม่มีมาเนี่ยต่อเปีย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 เป
ما ذهب بيد الذي كان يرى يوم ترى متين يوم ترى كان غويا نروما طول يكان غوي غدانا يوم شادوا بديلان يوم شادوا با تمثال يوم شادوا با ويبدنا بوانا كذو كامون يوم شادوا با تجاوب بيد الذي بوي غبيانه في بيد الذي أشيء نيكونه เยตาจีวากาวเนเยตาจีวากาวเนโซไลบออเชเนมาลุคันดายาราโคยามาอเชเนมาลุคันดายาราโคยามาสาธนาทุนนาอเชิงคาสาวนาโคยามา Sadhana Tuna Achenka Sauna Koyama Achenleja Achenla Shuja Kudova Achenleja Achenla Shuja Kudova Bawa Kanda يا رايما أدوما مديبا بواكانا يا رايما أدوما مديبا دوميا دوندوا خاندا ميا ميا بيا لاليرا دوميا دوندوا خاندا ميا يا بيا لا ليرا يا كو كندا أتوما لونزوا تنيرا يا كو كندا أتوما لونزوا تنيرا تبي داي دي كنا بوجيدي أتوم تنيرة كنا بوجيلو أتوما دانا نه أتوم شابا ديلا نه أتوم شابا دمتها نه أتوم شابا ويبا دانا نه أتوم شابا ملوك فودي دو
كون سي تكو ها بيو دا ما بي ساي كوتو كاو مو مان دا ميا مو نو ات شين مي دو جان مان ني دا چي ما اي ري جي لو جا لو دا بيو دا سو دا بي ساي اي اي دا او اي ري جي ملو بو اي ري جي ملو بو اي ما هو دا ري تاي د مي سي واي لو وي جا ما اي جي دي اي جي دي اي جي دي جما بي دا بون جي بيو مي دو سيت دا دو سان جي ياو ไส้ตะสร้างจี้อ่ะอ๋อบ่ยรู้มีแต่แม้9นาทีกว่าเนี่ย6นาทีกว่าตะนาทีบะนนาทีแหละบะนนาทีอ่ะบะนนาทีเอ๊ะไอ้เฉยเนี่ยตามมาเลยซะอะแม้9นาทีกว่าไอ้อ่ะโนเสชาชาเย็นน่ะบัญญัติมีบะยาตอดต่อเยียนแลเนาะบะยาตัดท่าได้เยเอ้อสุบี้တော့เปลี่ยนပြီးတော့บะยาตอดต่อเยอะติเปลี่ยนแค่ล่ะเอ้อหุตตะฐานะขอเลยเยลูล่ะ ပါလူလာလေဘုရားရှိခိုးတဲ့အလုံးများပေါ်သေးသေးမတင်တဲ့ကုသိုလ်လေးမျိုးလုံးပါတယ်ကုသိုလ်ဘာလဲမျိုးလဲသမတိဌာနကုသိုလ်သမတိဘာကုသိုလ်လဲကုသိုလ်ပါဘုရားကဲညာကဘုရားတောက်တော်ရင်ကတ်တာကဆွံ့ပြီးတော့ရေပြန်ထဲတယ်အဲ့ဒါဘုရားရေလူလာမဟုတ်လားရှင်းပြီတဲ့ဘုရားနိုင်နေထုံးမယ်အမွေးတိုင်းနေထုံးမယ်အဲ့ဒါဌာနအမေဆွံ့ကြပြီအေးပေးပေးသမီးဟောဆွံ့တော့ဘာပြင်ပြီးတော့ကတ်တာအဲ့ဒါဌာ
ဲ့ခါကျတော့သီလခံယူပြီးဩကာလဩကာလဩကာလဆိုဘူးလားဟာဩကာလဩကာလဆိုပြီးတော့အာမဏိတိတရဏိနန္ဒပင်စသီလံဓမ္မယံစံဆိုဘူးလားဘာဏနိဘာဏဝရမေသိကမဏသမဏိအာမဘာနိဘာဖေယပြောဘူးလားအဲ့ဒါသီလလေအဲ့ဒါပါလေအဲ့ဒါပြီးတဲ့အခါကျတော့သီလခံယူပြီးတော့အရဟန္တာရိနဝကုနေရရန်စွန့်ကြည့်သောပူပါသောဘုံတော်တို့နဲ့သမဏဂဏပြည့်သောဘုသောနာတလူနာတို့ဆရာပြည့်သောဘုသောမြတ်စွာဘုရားဘုဒ္ဓေတ္တယိမိုင်းရေစီတိယတ္တဓာတုစီတိဓမ္မဒါဣမံပိဏပါရခရဏီယဘောဇနိသောတော်မကဘူးလားမှန်ပါဗျာမဲသောတော်ပညာကပ်ပြီးတဲ့အခါကျတော့ကဲပြေးတဲ့ဘာလို့လဲမေတ္တာပို့တယ်ဘာလို့လဲအရှိယာမြနာဒေတာများကနေကြညာတဲ့မြတ်သတ္တဝါကိုယ်စိတ်နဲ့ဗျာจิตာလန်လို့တိရာဆန်းတို့ဘုံမမရှင်ရဲ့ဆိုရမေကမရှိသဗ္ဗဒုက္ခိတံအိစီတန်းလိုရာပြေဝစွာအောင်းတပြေညောင်ရေလောင်းလို့ဆူတောင်းအခါကတပြေနုရဲ့အဝါဇေယတုသဗ္ဗမင်္ဂလာရှိတာရှိတာအဖွားကြီးတွေဘုန်းကြီးတို့အဖိုးတွေဘွားတွေမေတ္တာဘုန်းကြီးနားတော်အဲ့ရတဲ့အဲ့နားတော်သူတို့ခေတ္တကမေတ္တာဘုန်းကအဲ့အဲ့ဒီလိုအဲ့ဒီလိုနေတယ်ရှင်တိုင်းသကြဝလာနေကြတဲ့တတဝါကျမ်းမချမ်းသာသေးဘုရားလမ်းပြန်ဝန်သာသေးဘုရားအောက်တဲ့ညောင်ရေလောင်းလို့ဆူတောင်းခါလာတပိနုရေဝါဇေယတုသဗ္ဗမေကလာအနောက်ယာမြေနာဒေသများကနေကြညာတဲ့မြတ်တတဝါကိုစိတ်နဲ့ဗျာจิตတော်လုံးလို့တိရသံတို့ဘုံမမရှင်ရဲ့ဆိုရမေကမရှိသဗ္ဗဒုက္ခိတံအိစီတံလူရာပြေဝစွာအောက်တပြေညောင်ရေလောင်းလို့ဆုတောင်းအခါကသပြေနုရွယ်အဝါဇေယတုသဗ္ဗမင်္ဂလာဒီနေ့ဒီလိုဆိုတော်ကြီးတို့မေတ္တာပို့ကြတော့ခန္ဒီယံတော်သမန်တော်လာနိုင်ပါစေမေတ္တာနှလုံးကိုယ်စီသုံးရှင်မြုံညပါစေကြားမှုတယ်ဟုတ်လားအေးပဲမေတ္တာပို့ဖြစ်ဖြစ်ဘေးတားရေကိုရတဲ့မေတ္တာကိုတတ္တဝအနန္တကိုစင်ရည်စိတ်စင်ရည်ကျင့်ကြပါစေလို့အဲ့ဒီလိုမေတ္တာဘာဝနာကမ္မဋ္ဌာန်းရှိမြန်နေတာအဲ့ဒါသမထခေါ်တယ်အဲ့ဒါဘာခေါ်လဲသမထကမ္မဋ္ဌာန်း40တဲမှာမေတ္တာကမ္မဋ္ဌာန်း ਨੇ နော်ကဲပြီးတဲ့အခါမျက်လုံးလေးမိတ်တန်းကအရက်လေးမေတ္တာအရက်ဆိုင်မေတ္တာအနန္တစัจ java လာမေတ္တာပို့ပြီးပြီအဲတရားမအောင်မဲ့ဆိုပြီးတော့အဲ့ဒါတခါတည်းမရတဲ့မျက်လုံးလေးမိတ်ပြီးတော့ကိုယ်ဆရာသမားပါတင်တာလဲအာနာပါနထွက်လေဝင်လေဆိုလဲနာတိပြစိတ်ပုံမပေါ့အဘောင်းပိဆိုတော့လေဝမ်းမိုက်တဲ့ချွတ်တို့လို့ဘောင်းရင်ဘောင်းနဲ့ပိညာသာပိနေဘောင်းပိမှပေါ့အဲ့ဒါအဲ့ဒါအဲ့ဒါမနေ့9နိုင်ခွေရနေ6နိုင်ခွေတဏှာကြီးအတွင်းခန္ဓာကိုယ်ကိုသုံးလိုက်တာဘာကိုသုံးလိုက်တာအဲ့ဒါတော့အသုံးချမှဖြစ်မယ်ဟုတ်ပြီ
အဲ့ဒါဆိုချမ်းမြေမြိုင်ဘုန်းကြီးပြောသွားတယ်အေးငါလုံးဝမပဲငါခန္ဓာကိုယ်ကြီးငါသုံးဝင်ရှိတော့သုံးဝမပဲဆိုပြီးတော့အဲ့ဒါမင်းတိုင်းတနေ့တနာရီတနာရီနဲ့အဲ့ဒီအလုပ်လေးမပြတ်လှုပ်လာတာတလားရှိပြီဆိုလိုက်ကြတော့ဘယ်လောက်ရှိပြီလဲဥပမာပေးနေတာတွေနော်မပေးနေတာတွေလဲတလားရှိသွားပြီဆိုလိုက်ကြတော့ဟာညနေကြတော့ညညအိတ်ရဝန်ကန်ကြီးကိုနိုင်လောက်ကြတယ်တယ်လီဖုန်းဝင်လာတယ် အခုရှိရလာတဲ့ဖုန်းနဲ့ဘယ်လိုရှိရလာတဲ့ဖုန်းလဲမှန်ပါဗျာညီလေးလားဟုတ်တယ်ပါမိဖုန်းကလည်းခေါ်တာခက်တာပွားခေါ်ရင်ကိုယ်လည်းလူကြီးမင်းနဲ့ကြီးတိုးနေလို့မိတော်ကငါပြောတာသိချာနားထားအောင်မနေ့ပြင်ကမနေ့ကိုမင်းကားကိတ်လာစောက်သားရအောင်ငါတို့ယူကအိမ်ကြီးရောင်းလိုက်ပြီကွာအမွေတိုင်းအိမ်ကြီးငါရရရတယ်မောင်နှမငါရောက်တယောက်တရားစီရပြီကွာအမွေဆရာဘယ်လောက်စီရ အဲ့ဒါမင်းစီတော့ငါပက္ခအိတ်ကြီးနဲ့လာမပေးတော့ဘူးငါကားနဲ့လာမှာကိုကားမရှိဘူးကွာသူများကားနဲ့ကားလာရတာမင်းတို့အိမ်နဲ့ငါလိုက်မပေါ့နိုင်ဘူးအဲ့တော့မင်းကားဂိတ်မှာလာဆောင်တာဒါမှမဟုတ်ဟာဟာတန်လေးတရားထိတ်ကလာဆောင်ဆန်းဆိုပြီးတော့ကြိုက်ပေးတယ်အကိုကတယ်လီဖုန်းလမ်းဆက်တယ်အကိုကြီးမချိန်လာမှာတော့ဆိုတော့အဲ့ဒီဟိုကမင်းမနဲ့ငါးနိုင်ခွဲနဲ့၆နိုင်ခွဲတွင်းကိုရောက်မထင
ไอ้ผู้เนี่ยไม่ล้วยได้เนี่ยนี่เลยเตชาลาซ่องเนี่ยเด้มันแน่เพียงเอาไปซะไตเตยายาโหก็ไปได้เฉยไล่ได้เฉยเนี่ยโกพยาชิโกจีเนี่ยก็ติ่ผิดไม่ได้หูล่ะไม่ได้ครับไตเตยาต้อยอยู่มาล่ะพยาชิโกมาครับบาบาเร่บาเร่มานาเปียวเนาะอืมเยียวลောက်เอาตุเปียวเปลี่ยนเอง เจ้าเจ้าเปลี่ยนเสียงอะไรเตียขณะยัดทับไปเลยมันแน่เพียงอ่ะตันเลยตะกาไถ่มาปัสสะ3ตะยะลายู9ไหนกว่าเนี่ย6ไหนกว่าตันนาจีอตวินลายูโลพ้องเสร็จท้าได้พญาชิโกจิงก็เลยตันไหนกว่าเนี่ย6ไหนกว่าตันนาเยด้วยมากวัตติผิดนี่เด้ไม่ยึดมาเมรุพ้องนี้กูพ้องนี้เปลี่ยนเปียวมั้ยพ้องนี้กูเปลี่ยนเมมั้ย พ่อนี่กูก็ไม่เหม็นแต่ว่าหอริถาวะยายีเสียตะการมะนี่อ่ะมะแน่ภิญญาရှင်พะยาเนาะพ่อนี่ละมะแน่งาได้กว่าเนี่ยช่องได้กว่าตะไนตาพ่อนี่พะยาชิโกจิเตียอุทธิ์สนบ้านเนาะยันเนาะกัดได้ฉิงท้าไล่ดูๆไปท้าไล่ရှင်พะยามะแน่ภิญญางาได้กว่าเนี่ยช่องได้กว่าหอริตันเลยตะการไถ่มาရှင်พะยามะแน่ภิญญาเนาะกูတော့ตึ้งตะยะตะบี้เหรอหอริเสตุเสตาหอริเตียนาปิตาติสู่พี่တော့ วัตถุกัดฉินโลရှင်พะยามะแน่เพียงงามะแน่โกเสร็จๆจั่วลาบาโลตัตติชีเปติญะบะโกบ่เปียงมานายเปียวดามานาเปียวช้าตาบาดิเปียกะบ่เปียงกูกะได้ไอ้บ่เปียงกูใต้เตียรองย่ามาบ่ลောက်ย่าเปียวเปียชิบ่ละนอกมาชิโกย่าดาเบ้หาโลพุละบ่ฮู้ล่ะ มันตะเมียดาแล้วไปโลลงมาတော့ไกลเปล่าเลยมะแน่เพียงงามะแน่โกไต้เตียตาลินตะกามาลาอยู่บาโลเฉิงนาดาเอ้อล่ะพญาชิโกดาเนี่ยไต้เตียชื่อได้ไม่ใช่เนาะนอกมาพอลงไม่ไล่เนี่ยเนาะเมียเนี่ยเบ้หาอิญต้อยอยู่มาเลยตุตุเว้ดิพ่อพี่เนี่ยตุตุเว้ดิได้สุเอ้อตุไล่บ่มาย่าดาบาซานองเมียดาเอ้ปัสซานองไล่บ่มาย่าดาตายตุตุเฮ้ตุ ตัวบารงสรุปไอ้ไต้เตียก็อเยจี้ได้ทีนี้ล่ะพลังหมดล่ะตัวไอ้ไต้เตียก็อเยจี้ได้ทีนี้ไต้เตียมากูตะทองตะตองตึ้งหม่องหยอกมะก็ครูบวรนี่มาไก่แก่ผู้ว่าเลยเว้ยไต้เตียอเยไม่จี้บ่าวจี้ดล่ะครับอเยจี้ดาก็ลงงานกูบ่ผิดบ่อเยจี้ดิไม่ย่านี่บ่ไต้เตียบ่ผิดแล้วสรุปไส้ตา ไม่ชื่อรู้มาตัวบาชื่อตรงนั้นโอ้ไต้เตียก็ยาเนเนี่ยพญาชิโกยาเนี่ยตัวดีโกโกยิดาเยพลังบ่ล่ะเปียเอ้อะดาเปียดาเปียดาโตสิกะก็ไอ้นี่โหเอ้อโตนิพพานไม่ยาดาบาเปียเลยแต่อย่างเลสุบยาลวยกว่าพี่บะดาสุบยาแหละบัดดาเดกะบาบัดดาเดกะมาจังงาไกปะมาติปุญญะพุทธา เลสุมาลွန်งาปั่วตั้วกาทีละพญาเลสุเตียสีม้องใหญ่จ้องตั้วตีพี่တော့แม่เกณฑ์ผ่องหนอนี้เสินพี่တော့พระยาตาเจไล่ชินเนหลูรีลาจะลาจะเนขอตั้วดาเลสุพญาป่วนตั้วพี่เนาะ
Tajau dia sini, yang zodi mihi bawa day. Kili dana payu ta dunia menjadi. Ti lagi siroji, nenek nyanya tiada. Ayah lelu siroji jema beri dia sini tiada. Tu nari kan, na payu. Kili dari na payu lah di siro nama jauh beda. Aku kangkau lo. Payah miasa dana roji na payu lo. Jema sini tiada. Jema penanya, lenya lah. Penanya le beda. Meladanya, ladanya melunya. Tak pertama ulungnya, boleh mana? Nyarai tuan eh di dia wajib naya ni. Dia wajib macam mana? Luar la. Kamu ni bapian aku cengok tuan macam lu. Kalau dia wajib macam kunci ni ni luar la. Ibu aji cibu. Ku adali kali ni si dia le adali jui ni le. Kali le jubo lu ni le darang melaju kan. Eh, do dia ni wajib macam kau. Kau nak beri dia? Eh, lelaki ada ni, nama beri dia sini di ni dah. Siapa mian? Jaya lebi, luce mian lula jadi. Bawa mulo aduh bodi kawahe ini mahasi. Siapa mian beri dia? Tu bawa mian tu tanda nama. Di lo nama beri dia sini nama jaga ya lo. Tiada nolak itu nari pergi. Kalau lihat dunia luar luar, jadi senarai sama. Piala esudu, mereka bawa seminggu kau dua dah, bawa dua bulan jangan leh. Dan yang nada si, main memang ni lain malah cina. Macam mana? Lihat tapi, begini sah dua lah. Lama me, miatu doma. Jashoka anima dana dila pawana lama tong sao ne lama bana sao yoyo dana ele dana ete dana lama tong sao danyo tata si maimamane laimala jinyo nekdemo lirin dhavi bethiya saundwaha lama me miyato duma jashoka anima demo re amitane Lain macam jani, pejauh juga kau lawan malah bungau lu ni leh dale. Kurang tanda wema, biadanya kau nama tanya ye jemu san lumiau jayang. Tidak se, saya tahu para kawama. Nauzum pun aku remedi amya samia, tiada tersuwe janor. Faham mana? Tidak se, saya tahu. Lama kanjo sah ni le, dana lama pshata he, tila lama pshata he, tapi saya wibawa na bawa na lama pshata he. Jauh, di dalam saya tangguh lama kanjo sah ni le, di dalam mami balayu, tanda dua ni allah le lo. Jauh, ini tandu kalau bau ngan le sah dah bo. Karo bhaunga la saunga ho Saga di di da na di la mawana ji ho Apikhu ka Siyami ja kongya da di so viro Koyiro nejo saro jiro yege da siya ta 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 Era re chanko ne O bhouta wa yao dhama Solo Piyo jena ka viye da ye No Koyiro Dimya swabiyya ta ta na roji ne Chau ni re chenha ta ra ma Bhe lova ye ji ne Bhe lova ye mi ji u sura Kecuali tiwu yeji lami, yeji lami tiwu lah. Ayeh meji ya, lupa yeji ya, yeji ya, yeji ya ni. Eh ada sedang demi lo, lupa le, bawa ni le, mana lo, bule. Eh lupa yeji ni surau, kuai kuai caca mandi bene. Siwa ini lama zat ni le, terkaji ku. Biasa biasa, korang biasa, korang mule di tanah ro, ini ni. Ida wada wada idamini imadama dedanam Datta Dawotiyam Zeta wane viharanto Maharana wanezam Arava kathedi Ida wada wada idamini imadama dedanam Ida wada wada idamini sajito idiyane danaramyako Tadha lunato sayam payamya swakha zeta wane zeta wakha chowdhaito ma
วิหารันตอยาปะทานลีลีภิญญาญีชวนเปญตะเลตุสัมมะโตมุนิเตกากาละสีรุงะมหารณวานิสังมหารณลุอมิยะเรกุณเณจิตุโหอารัมมะจองมิวยะกะเตนิกรุณาชีทามิตาอาภิเมญญะโรมุเกภาเวตะดี ပြာမြာသာသဝတိဘိမောဇေတောခေါ်ကြောင်းတိုက်တော်မှာရဟဘထာလေးလေးဖြင့်မြတ်ကြီးရွှေမြုံတရေသုံးဆံပဲတော်မူနေစဉ်ကာလတဝတိမြို့မှာဝေးတိုက်ဒီနေ့ခေတ္တကားနဲ့ပြောရင်တော့စေပွဲတော်ကြီးခေါ်မလားကုန်းစည်းပြဝဲကြီးခေါ်မလားအကြည့်အကျယ်ပွဲလမ်းတိုင်းနဲ့ခဲပြီးတော့ပွဲတော်ကြီးတခုကျင်းပါတယ်ဟောအမျိုးမျိုးအနေနဲ့အရာဒေသက လာလိုက်ကြတယ်ကုန်တယ်ဒီဟာဝိသာလီကလားယာတကျုကလားကောသမီးကလားကုန်စီပြပွဲပွဲလမ်းတယ်အငိတ်နေပါသည်ဇက်တင်နေတယ်လို့ခန်းခန်းနာနာကျင်းပါတော်အဲဒီလိုကျင်းပါမယ်ဆိုတဲ့တဲ့ရင်ကိုဗာရာဏသီက တတိယတူကြားတဲ့ပေးတိုင်းအဲ့ဒီတတိယနာမည်ကမဟာဒနဝနိစ္စအဲ့တော့ဗာရဏတိရဲ့ထွက်ကုန်ပါတော့ဆိုရင်ဦးတဲ့ကောဇောတဲ့အခုဘုရားဘုရားဆရာဘုရားမူသားတဲ့ပုဂ္ဂိုလ်တွေအိန္ဒိယရောက်လို့ရှင်ဒီကောဇောတွေပါတယ်ဝယ်ခြင်းဒီကိုက်လို့တဲ့ပုဂ္ဂိုလ်တွေပြောတယ်ဘုဘုတို့ဒီမဝယ်နဲ့အသေးကြီးလေဘုဘုဗာရဏတိရောက်မှာဝယ် ဟုတ်တယ်ဗရဏတိရောက်ရမင်းရဲ့တိုင်အာတခါတည်းအဲ့ဒီမှာကောသောဆိုင်နေဆိုတော့အကြောင်းကိုဘက်လမ်းဒီဘက်လမ်းပဲအဲ့ဒါအထုပ်ကိုနေချပြီးပြီးတော့လာပဲကောသောတိုင်ပြီးပြီးတော့အဲ့ဒါဘာလို့လဲကောသောနေသောဝဲကောသောတည်တည်လေးဒါဘုံဘုံကြွလာထိုင်လို့ဒါအမေဖေရရှိကိုဘုလို့ကောသောကြီးကြီးနှစ်ချက်သုံးချက်ပြေးပါဦးဘာလို့လဲအဲ့ဘုန်းကြီးစောကိုင်းခင်ရတာပေါ့အဲ့တခါတည်းကအဲ့ဒါလေးရင်မဝိတ်များလို
ဒီလောက်ခန္ဓာကြီးကျယ်တဲ့ဝဲတော်ကြီးကိုမာဒနဝန္ဒိတာပုံနေကြီးကလည်းသူ့တိုင်းကထွက်တယ်ဘာဒနတိဆိုတာကာတိတိုင်းလို့ခေါ်တယ်မြေတိုင်အဲ့တော့ဝိရောမြတ်ဗုဒ္ဓလက်ထက်ကတော့တိုင်းကြီးဆက်ဆောက်တိုင်းရှိတယ်တိုင်းကြီးဘယ်နဲ့တိုင်းကြီးလဲသူ့တိုင်းနဲ့သူ့မြို့တော်နဲ့သူ့တိုင်းနဲ့သူ့မြို့တော်နဲ့အခုရံကုန်တိုင်းဒေသကြီးတို့ရံကုန်မြို့ပဲခူးတိုင်းဒေသကြီးတို့ပဲခူးမ
تجيلوغو ايرو اري كادي داينغا توتي بارانديغا توتي بوري دي الو نو صوبي داغو مجوها دي داغو اساني غو الو اقولو لاي تي لاي تي بارانديغا توتي قوضو الو غو مارنا ونيزا قولي جي دي اقول لاي وي لاي تي وي بينو لن اسين آيا ري لن بلاو دي لن اري اسين آيا ري لن ري ري تي بينو ตาวชีโกลาเสลายาวน่ะชินๆเปียวเสปวยတော့ပဲပြောလိုက်ကြဆိုပြီးတာသူကုမြင်စီးတွေသူยาวမယ်ยาวပြီးတော့အဲ့ဒီပွဲတော်ကြီးမှာเนาะအချာချာမျိုးရာဒေသကလာရောက်နေပြည်စီးတွေတွေပဲဈေးကိုက်ရင်ဝယ်မယ်ဝယ်ပြီးတော့အဲ့ဒါသူပါရဏတိသူပြန်ရောက်မယ်နာမေကိုကမဟာဌာနဝါနိစ္စတယ်မဟာဌာနဆိုတာပစ္စည်းပစ္ဆံအများကြီးချမ်းသာတယ်ဝါနိစ္စကကုန်တယ် วันนี้จะมาคงเนี่ยจริงๆပြောရတော့ဘေးနဲ့တုံတယ်လုပ်ငန်းနဲ့ချမ်းသာတဲ့တတိယကြီးပဲဒါကြောင့်တမျိုးတေယဝန်ဒေသကကုံတမျိုးတေယဝန်ဒေသသူရောက်အောင်ပို့ပြီးတော့အဲ့ဒီလိုသူအမြစားပြီးတော့စီးပွားရှာနေတာတို့လိုပြောဆိုအဲ့တော့မာဒနတိနဲ့တဝုတ်ချီဖျားလက်ချက်ကသွားရင်ဘယ်လောက်ကြာတော့ဆို9ရက်ကြာမယ်တဲ့9ရက်ကြာမလဲ အဲ့တော့တတိယတတိယအတွက်ဒီကုံတယ်ကလည်းကုံတယ်အတွက်ပဲပြေးတဲ့အော်ငါကလဲ900ရတဲ့သွားမှာအဲ့ဒီတော့လဲတစ်စီးကိုမောင်းတဲ့လူတယောက်နောက်ကပြည်စီဆောက်ရှောက်ဖို့လိုက်မဲ့လူတယောက်ဆိုရင်လဲတစ်စီးကိုလူ900လဲ900ဆိုရင်လူ1000လူဘယ်လောက်ပါအောင်လဲလဲတစ်စီးကို9နှစ်ကောင်လဲ900ဆို9လဲဘယ်လောက်လဲ
ဟာဒီစရိတ်ကောင်မနေဘူးဒီစရိတ်မနေဘူးအဲ့တော့ဘာလို့လဲဆောကြီးမသွားဘူးဆောကြီးမသွားဘူးအနန်းနီးမှာကတ်သွားမယ်ဆိုပြီးတော့အဲ့ဒီအကျံစီနဲ့ပြေးတိုင်အစောကြီးသွားရင်တရိတ်တောင်းမယ်တရိတ်တောင်းရင်အမြနည်းနည်းပဲကြမယ်အဲ့ဒါကြောင့်မို့လို့ကုန်တယ်ကကုန်တယ်တော့ပဲတွေ့တယ်ဆိုတာအဲ့ဒါပြောတာပြေးတာအဲ့တော့ဟောဒီခကြီးငါသွားနေကြခီးခေးစားမြည်ဘူး ဘာလို့တပတ်သွားရောက်တဲ့ခီးကွာတပတ်ကြိုထွက်တော်ရောပေါ့တတိယကမြားသွားကြဆိုဟဲကောင်တွေမင်းတို့ဆရာမလုပ်နိုင်တော့ငါတပတ်နေမှသွားမှာခဏသွားတာကတပတ်ဆိုတာမင်းတို့အဲ့ဒါနဲ့သူကတတိယဆိုသူ့ဘုံကပြောရဲဘူးဘေးတဲ့ဒါနဲ့သူရက်တွေ့ပြီးတော့ကိုယ်ခုချိန်စစ်ဆွတ်တော်ပဲဘာတဝတိရောက်တာနဲ့တပတ်အပြည့်မပွဲတော့စပြီးတော့ချပြီးတော့ကော်မတီစီတွေရောက်မှာတော့ အဲ့ဒါနဲ့ပြေးတယ်သူတို့ပဲကြပါတော့ထွက်လာတာသုံးရမြောက်တော့နေမှာဘာဖြစ်တယ်လဲတဲ့မုံတိုင်းဝင်လာတယ်ဘာဝင်လာလဲမရေးတယ်ကျန်ကျန်ပါမှာပြေးတယ်မုံတိုင်းဒီကတိတိုင်းကိုဖျားရဲ့မုံလေးမြေမုံတိုင်းတိုက်မယ်တန်တိုင်းလေးမိုင်150နှုတ်ဆိုတော့ဟာလာပြီပြေးတယ်ပရမတ်တော့မိုးသက်လေးလေးလာတာနောက်တော့ဗေမဲ့လဲတခါတဲ့လေတွေကမိုးတွေကထံပြီးတော့ လူသုံးပဲလောက်ရှိတဲ့ပုဂ္ဂိုလ်ပဲကြီးတွေလဲတမန်ပဲကြီးတွေလဲလဲလန်းကြောင်းတွေပိတ်မြေချောင်းတွေရေတွေရှမ်းဟာကောသောတွေရေစုဟာဒုက္ခရောက်လိုက်တာပဲဒါပဲနေစင်းပြဖဲနွားတွေကလည်းကောသောတွေတဲ့ရေဝင်တော့ကောသောကလေးတာပဲပြီးတော့မယုံနိုင်တော့ဘူးနွားတွေလဲအဲ့ဒါနဲ့နွားတွေဖြုတ်ပြီးတော့တခါနာ အဲ့ဒီလိုနဲ့လာလိုက်ရတဲ့ခရင်ပြန်ကြီးနှင်လာလိုက်တာဘေးတိုင်တာဝတိမြို့ဒီဘက်တစ်ဖက်ကမ်းကိုရောက်တော့ဆလေးရကြွားပါပြီလေဘယ်လောက်ကြွားလဲ၁၀ပါးပွဲကသိမ်းသွားပြီဘာမှမရှိတော့ဘူးကွယ်တော်ကြီးကသိမ်းသွားပြီဒီဘက်ကန်းကနေတောက်တစ်ခေါက်ခေါက်နဲ့ဝါရှင်းမှဖြစ်ရလိမ့်မော်ဝါမဟုတ်ရင်မြတ်မှာတအားမြတ်မှာတအားမြတ်မှာဒါအေး လုတ်တယ်လို့မဖြစ်တော့လေဖြစ်တယ်လို့ပဲလို့ရတော့မှာနားနေတယ်အဲဟဲ့ဟောနေယာယီတဲ့ထိုးဘုရားကလည်းကိုလိုမရသေးဘူးပြီးချောင်းနေကျင်တက်လာလို့အဲမင်းတို့ယာယီတဲ့ထိုးတာဝန်ရှင်မျိုးတွေသွားလို့မရသေးဘူးအရေးတကြီးလုတ်ရမယ်အလုတ်ဒီဘက်ကမှရှိတယ်တရားကောင်းစင်လေးပြန်မေးမရသေးဘူးတရားကောင်းနေပါလေ အဲ့ဒီချိန်ရည်ကြီးဆုံးပဲအဲ့ဒါအရေးကြီးဆုံးပဲသူ့အတွက်ဟဲ့ကောင်းလေးရည်ကြီးတဲ့ချိန်ကွာမြန်မြန်လှဲတယ်ဖြုတ်စမ်းကော့စောတယ်ရည်ညက်နေမှုမြန်မြန်လားဟောမှာပိုးတယ်ဒီဘာကင်ပိတ်ဒီဘယ်မှလဲဟိုတကားလည်းပြည့်စည်လာတာရည်တွေအွက်လိုက်တယ်ဖြစ်ဘွက်တင်စင်နွားတွေအမိခတ်တော့နွားတွေယုံတော့မင်းသားကပြည့်စည်ရတချက်မှကိုလာလာပါပါမရှိတော့ အဲ့တော့ဘာလို့လဲဒီပစ္စည်းတွေကိုအရေးကြီးသူဘာလို့ရမလဲမကောင်းတာနဲ့ကောင်းတာခွဲထုတ်ရမလဲမကောင်းတာဆိုတဝက်စင်းနဲ့ရောင်းတော့မှာကောင်းတာဆိုရင်လည်းပဲကြာကြာနန်းနန်းပြန်လုံးမှရမယ်ဒီလိုလုံးနေတာတွေကိုတာဝတိမျိုးတွေကလူတွေမမြင်ဖို့အရေးကြီးတယ်ဘာဖြစ်လဲမြင်သွားလို့ရှိလို့ရှိရင်အလကားတာပစ္စည်းတွေမကောင်းတာတွေငါတို့ကိုညာရောင်းနေဖြစ်မဲ့ အဲ့တော့တာဝန်ရှိမျိုးတွေကလူတွေဒီဘက်ကကူးမလာခင်မှာဒါတွေကိုအရေးကြီးလို့ရလိမ့်မယ်ဆရာသမေးစားကြဟဲ့ကောင်တွေငါတို့မှမနဲ့စားနဲ့ညနေစာပေါင်းစားတာမင်းတို့ဘာမှလုပ်မလဲမြန်မြန်လုပ်အရေးကြီးတယ်မြန်မြန်လုပ်အရေးကြီးတယ်သူဘယ်လိုစိတ်ကူးလိုက်တော့ဆိုရင်မင်းရဲ့တိုင်ဒီကုန်ပစ္စည်းတွေရေစိုးလာတာမိုးစိုးလာတာမုန်တိုင်းမိလာတော့အစင်မပြေးတဲ့ပစ္စည်းအလုံးကိုအကုန်လုံးခွဲချမ်းစိတ်ပ
ဒီကုန်ပစ္စည်းတွေတွင်းတော့မယ်။တွင်းပြီးတဲ့အနေနဲ့ဒီကုန်ပစ္စည်းမကုန်မချေနလာကြာကြာ၊သုံးလာကြာကြာ၊ကုန်အောင်အကုန်ရောင်းမယ်။ရောင်းပြီးတော့မှအဲ့ဒီမြို့ပေါ်မှာရှိနေတဲ့ဝေသာလီကကုန်တယ်နေရှိကဝေသာတာဘာပစ္စည်းရှိတယ်၊တန်တယ်ပစ္စည်းတွေရှိတယ်၊ဒါတို့လှန်တို့ဒီလက်နဲ့ပစ္စည်းတွေကိုညံ့တို့ဘာလို့ဒါတွေကပြောင်းသွားမယ်။ဘာလဲဗာရဏတိပြန်ရောင်းမှာ။ အခုလည်းပြန်လို့မရဘူးဒီတစ်ခေါက်ပြန်ရင်လာတော့က
เอออย่างบ่ลงมานะวานิสะกုံเนี่ยจี้บาลุตะเลไม่ยินได้โหเป็นก้านก็ไม่กู้ได้เว้ยเนี่ยดิเว้ยก้านมาดิยั่วเพียนเนี่ยนี่โทรพี่แล้วตูแล้วมันแน่ซาเนี่ยญาณนี่ซาป้องซาอัญญาเว้ยสุแล้วไม่ไอ้ผู้มีได้ขอโทษดิลานาราตวนจี้อนิละเกสุแล้วไม่ไอ้ผู้อเยจี้ตุ๊กญาณเนี่ยตูล้อเนี่ยเอออ่ะเมียซัวเมียจีนกอรอเมียก็ตาวัจจีเมียเนี่ยซ้นกันวนเนาะตุ้ยยอุปทานน่ะดิพะยาล่ะอะโล ဘုရားကဘာဖြစ်နေတယ်လဲလူတွေရုပ်ရုပ်ရုပ်လဲတွေကလူတွေရောဖယားရှင်ကြီးမိတော့ကြီးလိုက်တော့ဘုရားတိုင်းမာရဏဝန်ဒိကကိုယ်ငယ်ကြီးဩဘာရဏဒီကနေပြီးတော့လာတာဘုအဲဟုတ်ပြီသူဘယ်လောက်နေမှာလဲဖယားကရှင်ချစ်ဆက်ပြီးရှင်ရှင်မိကြီးတော့သူကသုံးလကြာကြာလေးလကြာကြာနေမှာသူကဒါတွေသူအရေးကြီးလုပ်ပြီးအရေးကြီးရောက်မှာဩအဲဒီတော့မြတ်စွာဘုရားကကောင်းပြီ ဒီဒကာကြီးဓာတ်ဒီလုံနေတာလောကထဲမှာသူလုံးခဲ့မှရှိသေးရဲ့လားသူ့ရဲ့သက်တမ်းဘယ်လောက်ရှိတုံးလို့မြတ်စွာဘုရားဆင်ခြင်မင်းကြည့်လိုက်တော့ဘုရားတိုင်အဲ့ဒီဒကာကြီးရဲ့အသက်ဒီ9ရက်ပဲရှိတော့တယ်လောကကြီးထဲမှာနေခွင့်9ရက်ပဲရှိတော့တယ်လောကကြီးထဲမှာနေခွင့်မနေရဲ့ဟာတော့ပါပြီဒီဒကာကြီးတော့ဒုက္ခပဲ အရေးမကြီးတာလေအရေးတကြီးလုပ်နေတယ်တကယ်အရေးတကြီးလုပ်ရမှာကကုသိုလ်ကောင်းဖို့အဲမှတ်မှန်ရရင်သင်္ချာချထိုတကကြီးဘာကုသိုလ်များလုပ်ခဲ့ပါသလဲလို့မြတ်စွာဘုရားရှေ့ရှင်ကြီးပြီးတော့လည်းမရေးတိုက်ဘာမှဟောဒီမှာဒီကုသိုလ်ကောင်းမှုကမမေးရလည်းညှို့ဖို့ပြကြဘာမှမရှိဘူးပြည့်တယ်ဟာတော်ပြီတလောက်အချိန်ခါနဲ့အချိန်နေပေးတာကဒီတကကြီးမယူဖို့ဆိုရင် တတိကင်းစိတ်ကာမစိတ်များအိယုံရှာပွေယုံဖြစ်လူကိုခံဝါတင်မလားနဲ့လူမိမလာခဲ့တယ်လူမိမလာခဲ့တယ်နော်စားဖို့လို့တစ်ခုပဲရှာမယ်ဝတ်ဖို့တစ်ခုပဲရှာမယ်နေဖို့တစ်ခုပဲရှာမယ်တိုင်းရင်တမီးရှိဖို့ရည်တွေပဲရှာမယ်ကုသိုလ်ကောင်းဖို့မရှာဘူးဆိုရင်ကုသိုလ်ကောင်းဖို့တတိမရဘူးဆိုရင်တတိကင်းစိတ် တတိတိစိတ်သုံးနေတယ်တတိတိကင်းလို့နေတယ်တတိကင်းစိတ်ကာမစိတ်များအယုံစားယုံရှာဖွေယုံဖြင့်လူဘုံခံဝသင်မလားနဲ့ကာမတသက်ထိုလုံးကွက်ကကြက်ဖြစ်လဲရဝယ်လဲရဤဘဝလူရွာတင်ရောက်ရတွင်လူမလူချင်းလူအဆဲကျင်းပြအတိသာ ဖြစ်ပါဖြစ်ရလေးပါကုသိုလ်ကောင်းမှာမဖြစ်ဘူးမဖြစ်ဘူးမဖြစ်ဘူးထက်ချက်သာအနန္ဒာဘုရားဘုရားကံသွားသားမှာကွယ်ဘုရားလှုပ်ပြီးမေးတဲ့ကြီးတော်အနန္ဒာဟောမဟာရဏဝန္ဒိကကိုယ်တည်းကြီးကိုသွားပြောပါဒကန်ကြီးအသက်9ရက်ပဲရှိတော့တယ်တင်မဖြစ်ရကြီးတော်အနန္ဒာအဲ့ဒါနဲ့ဘာလို့တလဲမေးတဲ့လေလေးနဲ့ဒီဘက်ကကုလာတဲ့ကြီးတော်အနန္ဒာက ဒီဘက်ကကုလာပြီးတော့ညီတော်အနန္ဒာကြွတော်မူလာတာတွေ့တော့မာရဏဝန္ဒိကကုန်နေကြီးကနေရာထိုင်နေလေးပြေးလို့ကုလာချနေတယ်အလုတ်လုပ်နေတယ်လက်စားဖြတ်ပြီးတော့အဲသူ့တပည့်တရားဟဲ့ကောင်နေတဲ့ရှင်ဘုရားအနန္ဒာတောက်တော်ကြီးကလိုက်တယ်ရှင်ဘုရားတပည့်တော်ခွင့်ပြုဝအောင်ဘုရားတပည့်တော်အရေးကြီးတဲ့ကိစ္စရှိလို့ဘုန်းကြီးနာကြာကြာမနေနိုင်ဘူးဘုရားတရားကြီးတဲ့ကိစ္စရှိလို့တဲ့ဒါနဲ့ညီတော်အနန္
سيدي بلاكو لاتينالا لاتينالا بيوم لاتينالا تكاني أتى كوني أفشيروني كروبة دوميو كروبة دوميو ميازا ميازا يغرميا بيو كايلو لا بيورا ها فيادو مينيما إيكا وسنا تكوني دولا بيوري ياذا كان هو اليوم شنعيني كومي كومي ألو تبيع بارانا دي بيانو لكلو بيانو بيانو ألو لو كاجي لما تبيعو نيكوي كوني اتاشي لسوي أني كوني يلولو تبيعو مياسوامي أنا تنغاروري صنكامي مياسوامي أنا هوري تيالي ناجامي سيبيا أنا نتاوي يبيرو بابيا تنعي تيجاري نو ได้จ๋าบาเลยเบี้ยเนี่ยเพิ่นก็ตุ้ยတော့สกามเบี้ยเตียนามเบี้ยก้าวมีก้าวมีก้าวมีเลยกันนี่บุญญีเมียสาเบี้ยชอบเลยมั้ยเนาะเปลี่ยนกู้ล่ะเลยลีๆเนี่ยเบี้ยท่านเจตนาอานันดา
Mahadana Vanita Kundaji Babio like the leg. Bono Jido Mudomia Savia Manevian Abia Mujida Tangari Soka Bido. Miaswamiya Jigurumiya Hora Mumet Diale Najaji Madre Pia Itorabo Ananda Manejado Pietae Miaswamiya Nido Ananda and Tangarori Line Divetan Kulare. Tu Yayi Yepchen Dejima. မြတ်စွာဘုရားနဲ့တန်ဃာတော်တွေကိုမဟာဒနဝန်ဒေသာကုန်နေပြီ။သံဃောတွေခဲဝဲတို့ပြည်ပြည်သူလုံးကြီးပါတယ်။ပြီးတဲ့အခါမှာမြတ်စွာဘုရားတရားတော်ကိုနားပါသည်။ဖယားမြတ်စွာကလည်းပဲဒီတခါကြီးကိုနေရာပဲတက်ရှိတော့မယ်။အဲ့တော့တရားကိုဘေးတိုင်စုံစုံလေးလေးအနုပ္ပဝိကဒေသနာတော်လို့ခေါ်တယ်။ဌာနကထာဌာနအကြောင်းမရရေးခေါ်တယ်။သီလကထာသီလစัจ္ချေဘုလို့။အဲ့ဒီဒါနသီလကံနေနဲ့ နတ်ပြည်ကိုရောက်နိုင်တဲ့တက္ကသနတ်စည်းစည်းမဲ့ခန္ဓာကံလောကီစည်းစည်းမဲ့ခန္ဓာကံကံဝကုအပြည့်ရှိတယ်လို့ကာမနာအာရိနဝသထာတတိကာမဂုဏ်လေးကထွက်ပြောင်းခြင်းလိက္ခံမေအာနိသနာသထာထွက်မြတ်ရာထွက်မှကြောင်းပြီးတဲ့အခါမှာလမ်းညွှန်ဖြစ်တဲ့မေဃကထာအနုပ္ပဝိကဒေသနာတော်စေတရားရှင်ကိုယ်တော်မြတ်ဟောတော်မူတဏှာဤသာသာလောက်ခေါ်တယ် ပေါ်ပြီးတော့ဘုရားကတိုက်တရားကြီးသွားတော်မယ်နော်နှုတ်ဆက်တမပါဘုရားတရားလိုက်ဖို့လက်စရာအောင်လိုက်ဖို့ဘုရားသာဘုရားနဲ့တန်ခါတော်တွေပြန်ကြွသွားတာနဲ့မာဒနာဝဏိတာပုံစံကြီးပါလုတ်တယ်လေဟောလို့တိတိပိတရားကြင်ကြံပွားတယ်တဲ့တိပိတရားကြင်ကြံပွားဘာလဲလဲဆိုကြည့်သားမှာ တရားနာတဲ့ဆိုတာမေးတိုင်းသိဖို့နာတာဘာလို့ဖို့နာတာသိပြီအဲ့ဒီသိတဲ့အသိကိုခြေခံပြီးတော့ဉာဏ်ကြိုးကိုအထောက်ရသည်အထောက်ပြီးသူနောက်တနေ့မနေ့ဘုရားကြွလာသောကနောက်တနေ့မနေ့ဘုရားကြွလာသောကဖယောင်းခေါ်တော်မူသွားတဲ့တရားတော်ဒီတနေ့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 အသိဉာဏ်တွေထူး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 ပြီးတော့လာလိုက်တာခေါ်နေရဲ့မြောက်တော်ဒီမှာဘုရားမြတ်စွာက သတုတ္တသကထဒုက္ခသမုဒိယနိရောဓမက္ခသစ္စာ၄ပါးတရားဖယပြတော်မူလိုက်တော့ဒေသနာဝသံဒီဘုရားရှင်ကိုယ်တော်မြတ်ဟောကြားတော်မူအပ်တဲ့သတုတ္တသကထဒေသနာတော်ဆုံးမှာသောတောမာဒနဝနိစ္စကုန်တဲ့ကြီးသည်သောတပတ္တိဖလေသောတပတ္တိဘုသောပရိဒိဟိ ကောင်းကံမသွေတည်တော်မူခဲ့ပါပဲဒီတကားဆရာမြတ်စွာကဆင်ခြင်ပြီးတော့ကြည်လိုက်တော့ဩဒကာကြီးသောတာပန်တည်သွားပြီဘာမှမစွဲတော့ဘူးတက္ကရာဒိဋ္ဌိဘာဟာနာယဇနီးတယ်လည်းပြန်မစွဲတော့ဘူးကိုယ်စောလည်းမစွဲတော့ဘူးနွားလည်းမစွဲတော့ဘူး ပဲရနာပိတ်ပြီကျင့်တဲ့ဒကာကြီးဒကာကြီးပြန်တော့မယ်နော်တမဗျာတမဗျာသောတာပန်အရိယာဟာဘေးတိုင်သူကိုယ်သူသောတာပန်ဖြစ်မှသိတယ်တဲ့သူကိုယ်သူလည်းဝမ်းမြောက်ဝမ်းသာဖြစ်သွားတယ်ငါသောတာပန်အရိယာဖြစ်ပြီဖယားမြတ်စွာကလည်းသိတော်မူတယ်ဒါနဲ့ဖယားကကျင့်တော့သွားပြီလေသောတာပန်အရိယာဖြစ်ပြီဆိုရင်ပဲရနာပိတ်သွားပြီပဲ အဲ့တော့ဘုရားနှုတ်ဆက်တော့ဘုရားသဘိလေးပြည့်လို့လိုက်ဖို့ရှာတယ်ဘုရားတိုင်ဘုရားလေတော်ထွက်တတ်တော်မူတော့ရှင်ဘုရားအာနန္ဒာမြတ်စွာဘုရားရှင်ကိုယ်တော်မြတ်သဘိတော်ယူတော်မူပါဘုရားလို့အာနန္ဒာလက်ထဲကိုသဘိတော်ကတ်လို့ညီတော်အာနန္ဒာကလည်းနှုတ်ဆက်တော်မူတယ်ဒကာကြီးသွားပြီနော်တမဗျာအေးအေးဟုတ်ပြီဟုတ်ပြီဟုတ်ပြီကဲကဲဒကာကြီးလည်းနေမူတယ်တဲတဲ့ပြန်တော့အဲ့ဒါမြတ်စွာဘုရားလေတ
mulai takkan main orang ni. Kui biru lekar, anak ada benih yang lapui. Agak tua tua bi. Mami orang ni biru ni tele tena ini. Mana ini mula? Tena ini apa? Kui do lem sangen sano lem kui ni. Pada mula benda ni. Mati boya aju mangkukan nilai sungabi. Kukan ye me bong le Siyong bwe ten che tang evi Pelo wa kukan lo miyao ni te me ye yao E an o ya la po Amali
ကိုယ်တိုင်အကောင်းကြီးရဲ့အိုးသမင်းချက်ပါတဲ့ကောင်ကြီးကပြေးလာတယ်ဟဲ့နင်းတို့ကောင်းလေးတွေဟောမဟုတ်ကလားဟဲ့တေချာနဲ့စမ်းတာကြည့်တော့ဩတော်ကြီးနဲ့တမန်ရင်မနားနဲ့ကပ်ပြီးတော့နားထောင်တယ်နှလုံးခုန်တာမကြတော့ဘူးတကယ်ရေးတယ်မရှိတော့ဘူးအမလေးပြောမှာပြန်လေကျုပ်တို့ဘာသာနဲ့ဒီပြန်ရင်တတိကတော်ကြီးဘယ်လိုပြောရပါမလဲအကောင်းကြီးတော့အကောင်းကြီးတော့အကောင်းကြီးဟာသေသွားတာတော့မလေးဘယ်တ
ကိုယ်နဲ့တည်တဲ့မိစ္ဆာတကယ်ချင်းတရားရောက်ဘယ်ကနေတဲ့အတွင်းကိုစကားပြောလို့ဖြစ်ရတယ်နေ့လည်တဲ့ရင်ကြသိပြီတဲ့အမေဟိုကြီးညီနာကနားကြလို့တော့ဖြစ်ပါလိမ့်မယ်မင်းမလွဲဘူးဘာပဲရရှောက်မှတွေ့နေမနေ့ကငါနဲ့နေသေးတယ်မှာရပ်ပြီးတော့စကားပြောနေသေးတယ်အခုသေးတယ်ဆိုတော့အင်းကြီးဩအမေနဲ့ဟုတ်ပါတယ်ဆိုအေးအကောင်းကြီးရယ်အကောင်းကြီးမကောင်းလို့မရသေးဘူးမကောင်းလို့သေးတာဘာသူမှမကောင
ပြန်သွားဗျာတဲ့ယောဂယောဂလို့ပြောတယ်တဲ့ယောဂဆိုတာဘာလဲတဲ့ဘုရားကရုပ်ရှိတယ်လူတိုင်းယောဂရှိတယ်တဲ့ဘာလဲတော့ပြောတာပြန်သွားဗျာတို့မြင်ရတယ်ကွာဘုရင်ပြောတယ်လားဘုရင်တို့ခန္ဓာကိုယ်ကယုံနာနာဘာလို့ပြောခဲ့ဘူးလားယုံရှိလားမရှိဘူးလားတမင်းတပည့်နဲ့ဒီယောဂရှိလားမရှိဘူးလားယောဂတယ်ဒီဘာတွေလဲဘုရင်နဲ့နာမှတ်တာမခံစားရသေးလို့ ကောင်းတဲ့တင်နေတာမကောင်းဘူးကောင်းသလားမကောင်းပါဘူးရုပ်ရည်လက္ခဏာကဘုရားရုပ်ပတိတိရူပမာလို့ဆိုတာဖောက်ပြန်တတ်တယ်ဘာလို့တတ်တယ်လဲမကောင်းပါဘူးအမြဲတမ်းဖောက်ပြန်နေတာတို့ကောင်းတဲ့တင်နေတာမကောင်းဘူးဘုရားမကောင်းလို့နေတာပါကောင်းရင်မသိဘူးလို့ပြောပြီးပြီပဲအဲ့ဒါဝိပယီကငိုနေတာမလေးတော်တဲ့အကောင်းကြီးတော်အကောင်းကြီးတော်တဲ့မကောင်းဘူးဘုရားရဲ့ အဲ့ဒါနဲ့ဘာလို့ကြမလဲမကောင်းတာတွေကောင်းတာတွေပြောမနေနဲ့ဂိုက်အလောင်းတဲ့ထောက်မြေကနာမှာပါလာတဲ့သင်နေတဲ့မိပုံရှုပ်လို့အဲ့ဒီပြအဲ့ဒီမြေကျမျောချတယ်ပြီးရောပြီးဇလံပိယောဒေယောသွားတယ်လေထိုတကကြီးတာဝရိနာနတ်မြီမှာမဟာဒနာဝနိစ္စဒီဝဗုဒ္ဓနာသာရေလို့သဖြစ်ပါတယ်ပြီးတော့ဘုရားမြတ်စွာဘုရားကကြောင်းတော်ရောက်သွားပြီ ရောက်သွားပြီးတော့မြတ်စွာဘုရားကခန္ဓာကိုယ်တိုက်တော်ထဲကနေပြီးတော့အာမာဒနာဝနိစ္စကုန်တယ်ကြီးဘယ်လိုအခြေအနေများရှိပါလဲလို့ရှင်ရှင်ပြီးတော့ကြည့်တော့ပြင်တိုင်းခုနဟာတဲ့အကုန်လုံးမြင်တာဝရိနာနတ်မြီမှာမဟာဒနာဝနိစ္စနတ်သားရဲ့တို့ဖြစ်ပြီးတော်သေးဟာအမလီလက်မထေလေးပြင်တိုင်းဘုရားကြွားသွားလို့နော်ဘုရားကြွားသွားလို့အရေးကြီးသူလောက်လိုက်ရတာခொနည်းရဲ့ထဲ ဘယ်နေရတယ်လဲအဲဘုရားတည်သွားပြီအဲ့ဒီတည်းတန်ဃာတော်တွေသာဝတိမျိုးတွေဒီတည်းရောက်လာတော့ကိုတော်တွေချင်းချင်းပြောနေကြတာညဓမ္မတွေတရားပွဲဘုရားကြွမလာခင်မှာကိုတော့ကြားပြီလားဘာတော့ကိုတော့ဧည့်တယ်မသားတဲ့ဘယ်ဧည့်တယ်မသားတော့ဘုရားနဲ့ဒီကလေးကိုဘယ်ကမှာကုန်နေကြီးသိရှာပြီတဲ့ဟိုဖြစ်မှပြရလေမဖြစ်မှပြရမလေတဲ့ ခရရတရားနာရတယ်သို့သောသေသွားတာကမြုံမြုံနိုင်နိုင်ကြီးသေသွားတယ်ကျုပ်မှကျွလာမသိဘူးဘယ်များရောက်ကလေးမသိဘူးဒီကကြီးပဲရောက်နေတယ်လေတိတ်တိကျင်တာကိုတော်တွေကအဲ့ဒါနဲ့မြတ်စွာဘုရားရေကိုယ်တော်မြတ်ကြွတော်မူလာတော့ချက်သားတော့မင်းတို့ဘာပြောနေကြလဲဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားမာဒနာဝနိစ္စကုန်တယ်ကြီး ဘယ်ရောက်နေလဲဆိုတာတပည့်တော်တို့သိကျင်းပါတယ်ချက်သားမာဒနာဝနိစ္စကုန်တယ်ကြီးဒီတာဝရိနာနတ်ပြီမှာမာဒနာဝနိစ္စဒီဝဗုဒ္ဓနာသာရဲ့တို့ထင်ရှားစွာဖြစ်နေပါတယ်ဒီတကကြီးကကံကောင်းလို့ငကိုကဆိုရင်လေသူဒီကုန်းပြည့်ရှိတယ်ဟုတ်အလုံးအစင်းနဲ့ပြည့်အောင်ပြန်လုံးပြီးတော့သာဝတိမြို့ထဲမှာဝင်ပြီးတော့ရောင်းမယ်ဘယ်နှလားကြာကြာ သူဒီစိတ်ကူးနေလာတာဒီကကြီးကဒီစိတ်ကူးရှိတယ်သူကအဲ့ဒါချက်သားတို့ဒါပါနဲ့ဒူတော့ဆိုရင်နော်တော့တယ်မှာလေမြက်ပေါ်တာကုန်းယုံပြီးတော့စာနေတဲ့သမင်ဟာသူ့ကိုစားမလို့ချောင်းနေတဲ့ကြားကိုမမြင်သလိုပဲတဲ့မပိုင်သေးတဲ့အနာဂတ်ကိုကြည့်ပြီးတော့ဘယ်နေ့ကြမှာဘာလုံးမှာတော့ဘယ်တော့ကြမှာတရားစခန်းဝင်မှာတော့ ဘယ်နေ့ကြမှာမီးလေးရှင်ပြုံးမှာတော့
ما باين لي لي أنا كذا ساو ميرا كذا كامو ليه ملوك بينه ما باين لي لي أنا كذا جيبه ميابير أنيرة فبوريا لوماي بيه كذا سامي جاكو ممي نادا مي كذا سيمينه شيلو مياهوله بانه شيلو مياهوله تجاوبوا لاي سوجي داما أتى سورا تولو Kudu miya miya piu jaso Luba waha matyava Kudu miya miya piu dhava Adai surato lolo Kudu miya miya piu jaso Luba waha matyava Kudu miya miya piu dhava Madhava Veda in Natana Ji in Luda Dosa Yapai Meshide Piyama Dana Ji in Luda Soda Sata Baili Meshide Era O Gugu Gugu Amari Loga Jiremi Ajayini Ame Temiro Pene Jama Palo Maru Betamiya Bueme Yadilo Bekaliya Malo Zilune Era Re Bima Loga Soye Mabai Nere Naga Jigo Miyaviro nire bhagurea koho saame jyago mami tatami deto tami mailo shilei meelo Haya miyaswaga ida wata wazaitami ida ghemada ghemizo Ida bala wisainete andaraya nabu sati Ida simoyene kwenteya Akwenyinya mireya ya itananai Wazao Mola balo watay dami kolonga wewe medwe ne abiroa Ida kolonga dwe Ida kolonga dwe kuachene ane dele kwenyila iayanae Hemada kemidu Hemada kemidu yaduda jau piyau ngatali sao yadineu Kami aneja yadinu ilaro nae Watay dami Masau-tau-pa-lo-ngan-sa-le-ye Chamya-ma-tu-ni-ya-vi-ro-a Iti miya-miya-ya-da-di-na-go Miya-miya-ya-da-di-na-go Ta-ga-miya-ga-i-do-da-le-ye Palo-ko-hi-na-u-ye-ma-tu-i-ta-di Ati-ta-i-ra-ma-le-i-ma-hu Mu-ya-pya-lu-ba-la-di Vidainedi Madde lala achi jale Neyami dwen saywa chale Chansi aume miro nirewa bevi Andarayao Amyayi jai Madde nyayi mo Ziwai chwe leyo Ate kweme Te meu yangwe andarego Diwai chwelayo ade kweme te miyangwe andarego Nabu zati kogo saame tiago mamien tatame geno Amien ke mi mado amatibem shive nivami dilo Barawa mono chansu aulandu vieto muda biyashin koro miyaka Awa sao karuna sheda meda aje Menjaro mulai pamit tadi. Dawudhi bisi doon jau nyajang kalama horo mugere madana wanaisa. Daudan dama kata titana dogu saka alengamya dama alengamya shitana asimiro. Tanya bojiga dawa yayi se mitansu miya. เชียงเจ้ามาเปลือกว่าเดี๋ยวมาทำไมไม่มาเป็นเชียงเย็นจีดงเลยลูกแต่ยังต้องเป็นเบบีโร่ข้อตัวเดียวแต่ยังดีเป็นตายนานาจีอติจาวาดีมันนายจานวัดกันเอ็ดดีดีอาดีนาโรนาจามีโร่น้องมารุเอเยจีเดลูกสุราเวลูกเอเยมจีเดลูกสุราเวลูกเดสุราควบเวชาจาดีมีโร่ เป็นเช่นอะไรเอี้ยนี่เลยเช่นเป็นเช่นอะไรเอี้ยไม่ดีเลยเช่นตัววิโรเอ็ดอะไรก็ว่าจะจะตีวิโรเอี้ยนี่เลยลูกเด็กก็ลูกตัวไหนจะว่าดีวิบากันนะบ่วนนะก้าวมาลูกผู้เดียวเลยเว้ยเนาะลูกตัวไหนจะว่าเจ้าสุดเลยที่ไม่ได้ดีสิระนาชิกันเองเนี่ย
ဟောပေါညွန်ပြဆောဆုံးမှာကဲ့သို့ဓမ္မကထာဒေသနာတော်ကိုဓမ္မလင်္ကာတော်ကိုရွတ်ဆိုရင်းနဲ့တရားဝတ်သိဉ္ဇဉ်နဲ့မိသားရဲ့တကြောင့်အာယုံပြုပါလူဖြစ်ကြုံလားလူပုံရနိုင်သူများသည်ဆိုထုတ်ကုသို့ကိုလူဖြစ်ကြုံလားလူပုံရနိုင်သူများသည်ဆိုထုတ်ကုသို့ကိုခေါ်လာခေါ်နေချိန်မဲ့ရွှေ့ပဲ ယနေ့ဝိသာအထုတ်ရာဤတေသာဧကံနတ်ဖြန်တဲ့ပဲသိမိရဲ့ကိုချိန်ချဲမရှိဘယ်လိုသိလဲယုဒနန္ဒပရမတ်စေယုဒနန္ဒပရမတ်စေဖြစ်ပြနေတဲ့မမြင်ွယ်တော့80 90အရွယ်ကျော်ကတရားလှလာနေရစေဦးမမြဖူးတယ် အဖာတက်ဘလောက်ရှိပြီလဲ85တော့အဖို့95ယုဒနန္ဒပရမတ်စေဖြစ်ပြနေတဲ့မမြင်ွယ်တော့တရားအလုံးမှာအမထုတ်သေးလို့ဘယ်ကယုတ်လဲဘယ်ကနန်လဲလို့ခွဲခွဲခြားခြားသိတဲ့ပိုင်းခြားပြီးတော့သိတဲ့နမရူပပရိစေရဉာဏ်အစဉ်၄မှာတော့မှမရခဲ့ဘူးဆိုရင် ယုဒနန္ဒပရမတ်စေဖြစ်ပြနေတဲ့မမြင်ွယ်တော့80 90အရွယ်ကျော်ကတရားလှလာနေရသည်ဟုမမြဖူးတယ်တရားလှလာနေရသည်ဟုမမြဖူးတယ်ဖြစ်ပြနေပါထိုတရားကိုထေရှားသိမြင်တရဲ့ပင်သာနေရပါလျင်တရားထက်သာမြတ်လာပါသည် ညမတေ၍မြင်နိုင်ကြပါစေကုန်သတည်းဒေတိတောမေအယံဓမ္မောဗုဒ္ဓေနဟိသဘာတိတောဒေနသဘေသုခယံဒုဇနာအိဋ္ဌသမင်္ဂိနောဗုဒ္ဓေနအရဟတ္တစု တယံဘုဂိုင်းတုနိုင်မင်းခေါ်တယ်မှာဘုရားရှင်သည်အာဟိသဘာတိတော်ထံတရိုင်းပယံပြပြသာသာထိကရွတ်ဆိုရေဟောကြအပ်တော်အယံဓမ္မမဟာဒနဝဏိစသုတ်တံကိုခေါ်ဆိုအပ်တဲ့ဘယ်ချိန်အရေးကြီးဆုံးလဲလို့အမိပေးထားတဲ့ဓမ္မကထာဒေသနာတော်မြတ်ကိုမေမယံငါသည်ဒေတိတော်ဒုဒကဓမ္မတွေ သိစေမသိကျင့်ကြံနိုင်ရပါစေယနေ့ဖြင့်ကောင်းသာမသွေဟောကြားတော်မူခဲ့ပါပြီတိဏသောသောရှိဘုဓမ္မဒါနဓမ္မသဝနာဘာဝနာမယပုညကရိယာဟုသောထူးကြောင့်သဗ္ဗေကျွေးမဲ့ဥဒ္ဓလုံးစုံကုန်သောဇနတေအားနာရောက်လာပေါင်းများစွာတို့သည်ဣဒ္ဓသမေငိနောမိမိတို့အသည်အသည်အလုံးရှိအပ်တောင်းတာအပ်သော ဣဒ္ဓမင်္ဂလာချက်တည်းပြပြတို့နေပြည့်စုံကြကုန်သည်ဖြစ်၍ဒုက္ခယံတုယနေ့ကစနိဗ္ဗာန်ရောက်ကြသည်ဘဝတိုင်အောင်စိတ်ရွှင်လန်း၍ကြံကြံမှမှချမ်းချမ်းသာသာရှိတော်မူနိုင်ကြပါစေကုန်သတည်း